ဒီလာကိုတမာရီကိုတင်ညာကုန်လုံးနဲ့ပြည့်စုံတော်မူသောကျေးဇူးတော်ရှင်မောဂုဆရာတော်ဖျာကြီးဝိဒါတော်ကဖြစ်တော်မူသောဆရာတော်ကုဏ္ဏနာသည်သစ္စာပြာနာဘောကြောင့်ဖြစ်ပါ၏ယတနာမြတ်သုံးပါးနှင့်တကွာသင်္ကန်း၈ပါးနှင့်ပြည့်စုံတော်မူသောဒီလာတော်များကို
င်တရားဆိုင်ရာအောင်တရားနှလုံးသွင်းကြတရားနဲ့အာရုံပြုကြယနေ့သာသနာတော်နေ့2563ခုနှစ်မြန်မာတို့ရဲ့ဝဟဒေါသတက်တဲ့1383ခုနှစ်ကဇာမောငါးပြည့်ကျော်10ရက်နေ့ခရင်းနဲ့2019ခုနှစ်နိုဝင်ဘာလ21ရက်နေ့ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်ဆရာစံတောင်းစံပြည့်ရပွဲငွေလာရောင်လန်းဓမ္မတပင်စီရင်ကျင်းပရာမြေမြတ်မဟာလက်မတော်အတွင်း၌ရန်ကုန်တိုင်းဒေသကြီးဗဟန်းမြို့နယ်အမှုပြုလက်ရဲ့မြို့နယ်အသီးသီးကျေးရွာအသီးသီးရပ်ဝဲအသီးသီးဒေသအသီးသီးကျောင်းတက်အသီးသီးတို့၌တရေတော်ဆံပြောမှုလေတော်မူကြလျက်ပရိယပတိပသာသနာကာဝဏညာတို့ကိုကြိုးစားမယ့်ပွားများအထုတော်မူကြသည်သံဃာတော်အရှင်မြတ်တို့၏ဘုံရိတ်ခံ၏မေတ္တာ၏ဩဝါဒ၏တို့ကိုခံယူပြီးမြို့မီမြို့ပါရံမီရံမရွာမီရွာပါနာယကလူချင်းမဲအပေါင်းတို့အားကုသိုလ်တာပန်းစင်းလျက်သံဃာဆွမ်းအမအလူတကာအလူမကျောင်းတကာကျောင်းအမဘုရားတကာဘုရားအမဓမ္မဒါနကုသိုလ်ရှင်ကြီးများဖြစ်ကြတဲ့ဗဟန်းမြို့နယ်ဆရာစံတောင်စံပြရရွယ်ငွေလာရောင်လန်မိသားစုများဤပထမအကျဉ်းသောဝါတွင်ဆွမ်းလောင်းအောင်ပွဲအထင်မှအနေအပြင်ဓမ္မဒပင်၃ညတိုင်တိုင်စီရင်ကျင်းပပြုလို့ရဝယ်ယနေ့၂ရက်မြောက်တော့ညာဒီနေ့၂ရက်မြောက်တော့ညာအပေါ်၌ယနေ့ယဝေတိတိမတရားနာတရားထိုင်ကြရလာကြဝိကုံသောအာလုံသောအမိမညီကုံမန္တမဆွေတော်မျိုးတော်ယောဂိသူတော်ဆင်အာလုံတို့အားဘောဉ္ညာကျေးဇူးဆတ်ဟောကြားရမည်တရားကားတော်နိဒန္နဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနေပါဠိတော်ဝိတောတိမေအထကရာနဲ့မဟာတိကာမဟာဂတိပဒံပါဠိတော်နဲ့ဂௌတကနိကံဝဓမ္မပဒပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်အစွဲကင်းမှချမ်းသာရတရားတော်ဤတရားတော်ဤသို့မဟာကျမ်းသည်မနာကျာကြသည်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထုထာသဗ္ဗေညုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချိန်ဖြင့်ဉာဏ်ဖြာပြကရောလာကြပါ ਉ စုနမောညီညာဖြာပြ
ยุบะบุษาปิเตยาเวสะไลใจเสียดาก็ทุกข์มนากะทิสสา
န္နာတိကပါသစ္စာဘုရားသစ္စာအမေရောက်လို့ဘုရားတရားတရားမှန်တာခန္ဓာဗနပါနာဘာခန္ဓာငါးပါးအတိတ်မှလားပစ္စုပန်မှလားပစ္စုပန်ပါဘာပစ္စုပန်လို့ပြိဿကမောပါလေဘယ်အကွက်တယ်ကဲမိဘကခန္ဓာဗနပါပစ္စုကြောင့်ပါလေတော့အာလင်္ဂမိဘညီပေါ်မှာဆိုတာမျိုးတော်များတရားလေးနာနေနဲ့ခန္ဓာကိုယ်ကမအောင်တရားနာတာသာကမအောင်ဘူး။နောက်တော့တရားလေးနာနေနဲ့အောင်လာ။ဒီတရားနာတာသာကမအောင်ဘူး။နောက်တော့အောင်လာတယ်ဆိုတာအဲ့ဒါဟောက်ပြန်လာ။ဟော။အရင်ကမနာဘူး။ခုမှနာလာတယ်ဆိုတာဘာဖြစ်တာလဲ။ဟော။ခုနကမအောင်သေးဘူး။ခုမှအောင်လာတယ်ဆိုတာဟော။အစနကမကျင်သေးဘူးခုမှကျင်းလာတယ်ဆိုတာအဲကိုယ်ကနေပေါ်လာရင်ပေါ့ဒီကနေပေါ်လာရင်ပေါ့ကျင်းကနေပေါ်လာရင်ပေါ့နာရီပေါ်လာရင်ပေါ့ခေါင်းလေးကြိုက်လာရင်ပေါ့ခက်ကလေးနာလာရင်ပေါ့ခြေတော်လေးကျင်းလာရင်ပေါ့ဘောတာနဲ့ခန္ဓာကိုယ်ကမှပူရာအေးတာလွတ်တိုင်းငင်တာတောက်တာတင်းတာနာတာထုံတာကျင်းတာကြိုက်တာခဲတာဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတာမှန်မှန်များဘာဖြစ်တာလဲဟင်ဘောက်ပြန်တာမှန်ကမှန်တာပေါ်ပြန်ပေါ်လာတာမှန်မှန်များဟုတ်ပါဘူးအဲ့တော့ဘောက်ပြန်တာကိုယုံရုပ်ပတိတိရူပံရုပ်ပတိပေါ်ပြန်တဲ့ဣတိတတ္တမထုကြောင့်ရူပံယုံကြည်ဤဘောက်ပြန်တတ်လို့ဘာတရားဟုတ်ပါဘူးဟဲ့ဘောက်ပြန်တတ်လို့ဘာတရားဟုတ်ပါဘူးဒါကဘောက်ပြန်တာကယုံဘောက်ပြန်မှန်ကြည့်လိုက်တာကမှန်နာမေတိတိနာမနာမေတိတိတတိတိတိတတ္တမထုကြနာမနာမိတိတတုဘာတရားနာတရားတိတတုဘာတရားဘောပြန်နာကဘောပြန်မှန်တိလိုက်တာကဘောပြန်နာကဘောပြန်မှန်တိလိုက်တာကအချင်းချင်းလိုက်တော့ဘာနဲ့ဘာအဲ့တော့ယုံနဲ့နာအလောယောဂီလောကကြီးမှာတိရစ္ဆာန်လေးတွေမှာလည်းခန္ဓာပါပါနာပါတိရစ္ဆာန်ဆိုတာသူ့ဘာလို့တိရစ္ဆာန်လို့ပြောတာလဲဆိုတော့တိအိစာတိအိစာကတိသုံးမျိုးသောအရာကိုကလည်းအိစာအလိုရှိလို့သူ့ကိုတိအိစာတမီတိရစ္ဆာန်လို့ခေါ်တာအဲ့တော့သုံးမျိုးသောအရာကိုကလည်းအလိုရှိတယ်အဲ့သုံးမျိုးသောအရာကဘာလို့လဲဆိုတော့အိစာကာမပြောပါလေအိစာကာမကျန်ရပါမယ်လေအိသာပါပါဘုရားဧကတရေစာဖို့အတွက်ရှာရာပူရယုံနာကဏ္ဍဟုတ်လားဟောတိရစ္ဆာန်များကတော့ဒါ၄ချောင်းထောက်နဲ့ရှာတာပေါ့ဗျာလူတွေကတော့၂ချောင်းထောက်နဲ့ရှာတာပေါ့ဗျာရှာတော့ရှာနေတာပဲတိရစ္ဆာန်တွေကတော့ဟိုတို့ဒီခွင်းတော့ဟိုမွေတီနာနဲ့ရှာတယ်ဒါလူတွေမှာကတော့ယုံလူကြီးအာကုမ္ပဏီထောင်ပြီးတော့ရှာလိုက်တာပဲစံဆိုင်စီဆိုင်လို့ရေးဆိုင်လူနဲ့ရှာကြပြောအမြင်ကဝန်တန်းဘဝနဲ့ရှာစားကြအမျိုးမျိုးရုပ်တွေရှာပြီးရုံးကံစားတော့နေကြတာမဟုတ်လားဟုတ်လားဒါကြောင့်အိတ်တာရဲ့စားတာပြီးတော့အာယုံ၅ပါးကာမဂုဏ်တရားကိုမှီဝဲတာရဲ့ဘယ်နှမျိုးလဲ၃မျိုးအဲ့ဒါကိုအိတ်စာကာမပြောပါလေအိတ်စာကာမအိတ်တတရဲ့စားတတရဲ့အပျော်အပါးကိုမှီဝဲတတရဲ့ပြောပါမယ်လေဧကတာရေသာဒတာရေအပျော်ပါကိုမြည်ခဲ့တာအပျော်ပါဆိုတာကအစင်အတန်အမှန်တရားပါပြည့်ပြည့်စုံအာယုံ၅ပါးကံကုန်တရားပေါ်မှာပျော်ပါနေတာကိုပြောတာအဲ့ဒါကိုအိစာကာမမေတုံမီအိစာလို့ယောက်ျားတဲ့နွားမဒီပညာတတပနွားတဲ့ဘုဒ္ဓအေအစအပြောပါကလူနွားတိစ္ဆန်တန်တံမြတာချာကြွားဤအေအစအပြောအပါက
လူနွားတိတ်ဆန္ဒန္တညာတာခြားကြသွား၏တဲ့အိတ္တတရဲ့စာတ္တရဲ့အပျော်ပါးကိုမြူဝဲတတရဲ့လူရဲ့နွားရဲ့အတွင်ကရံအပြစ်ပဲ꽌မယ်လူရဲ့တိတ်ဆန်အတွင်ကရံအပြစ်ပဲ꽌မယ်အိတ္တတရဲ့စာတ္တရဲ့အာယုငါးပါးကံကုန်တရားမှာမြူဝဲတတရဲ့အတူတူပဲအေအစအပျော်ပါးကလူနွားတိတ်ဆန်တဏ္ဏညတာခြားကြ꽌၏လူမာတိလအာစာရနေညာနာကျေစုကုန်ပါဟု၏လူမာတိလအာစာရနေညာနာကျေစုကုန်ပါဟု၏တိရိစ္ဆာန်တဲ့တာလုံးတဲ့လူအဲ့ဒါတိရိစ္ဆာန်တဲ့တာလုံးတဲ့လူလူရဲ့တာလုံးချက်ကပါလူမာတိလသူစရာကိုချစ်တရားကောင်းပါလူစရာဘာကောင်းကိုချစ်တရားကောင်းပါလေကရုဓမနိစ္စသီလဆိုတာ၅ပါးသီလ၅ပါးသီလဒီကရုဓမနိစ္စသီလ၅ပါးသီလကဒီကိုချင်းတရား၅ပါးဒီဗုဒ္ဓဘာသာမှာမဟုတ်ဘူးငါဟာလူသားတယောက်ပါလားလို့ကိုယ့်ကိုယ်လူလို့သတ်မှတ်တဲ့ပုဂ္ဂိုလ်တိုင်းလေးစားလိုက်နာစောင့်ထိန်ရမယ်ကိုချင်းတရားဗုဒ္ဓဘာသာအတွက်တည်တံ့ထားတဲ့ကိုချင်းတရားကိုဗုဒ္ဓဘာသာဒီလည်းစောင့်ကြည့်ရမယ်ကိုချင်းတရားမဟုတ်ဘူးမဟာလူလို့ပုဂ္ဂိုလ်လူလို့သတ်မှတ်လိုက်တာ ਨੇ ခရိယာမဖြစ်ဖြစ်အစ္စလာမဖြစ်ဖြစ်ဂျိမ်းမဖြစ်ဖြစ်မဟာဗေဒမဖြစ်ဖြစ်ဘာသာဝိမုတ်တိပဲဖြစ်ဖြစ်ဘာသာမဲ့ပဲဖြစ်ဖြစ်တယုတ်ကလမောရကန်ရှန်မြန်မာတိုင်းတိုင်းတော်ဖြစ်အမေရိကန်နိုင်ငံချက်ပါမဖြစ်ဖြစ်ဘယ်လိုကဘာသူကဘာသာတတ်တော်အနန္တဖြစ်ဖြစ်ကိုယ့်ကိုယ်ငါဟာလူလို့ကိုယ့်ကိုယ်လူတယောက်ပါလားလို့သတ်မှတ်လိုက်တယ်ဆိုရင်မဲကရုဓမ္မနိစ္စငါးပါးသီလကိုခေါင်းဆုံးတဲ့တို့မြဲမြံရမယ်သူတက်တချင်းသူစားကိုယ်သူငါသမ ्या ဆောလာခြင်းလေးလေးစားတို့ချင်းတီတီရဲ့ဘိမ့်မဲ့ဆိုတော့ယာမစစ်ကြောင့်စိတ်ကြွစေးရတောက်စားမိဝဲရောင်းချပုံနံစားပြီးအပြင်ချက်ချီချက်ဝေခြင်းဘိမ့်မှလူပြေအောင်ဆောင်ချကြရမယ်ပုဂ္ဂိုလ်လူရဲ့လို့သတ်မှတ်ထားရင်လူမာသီလကိုချစ်တရားကောင်းအောင်အဲ့တော့ဒီကိုချင်းတရားတော့မှဘာမှမရှိတဲ့နဲ့အိတ်တဲ့စားတဲ့ရှာတဲ့ခွေတဲ့ယုံနဲ့ကံနဲ့ပြောတဲ့ပါနဲ့အာမနဲ့မောနဲ့ရှာကြပူကြယုံကြကံကြပြီးတနေကိုတနေကအာညာကြတော့ွားပြီးကတိပြေမက်ကလမာဆတ်အဲ့ဒါပြောပါမောစွာတောက်စားမှုရေတညာလုံးလေးလေးဝါလာနဲ့မအိတ်နိုင်ဘူးညာကြတော့ပိတ်တာလေးလိုပဲနေခံညာဆန်နေကြတော့မြေပူတန်လည်းခံမိုးရွာတန်လည်းခံတနေကုန်ရှာညာကြတော့ထွက်ပြီးမက်ကလက်ကကြည့်ပြီးတော့မာဆတ်အကုန်ထွက်ပြောကြပါကြမောကြတော့တအုံးအုံးတယုံယုံနဲ့အဲ့ဒါနေကြတော့နေတန်မိုးတန်လေးတန်မိုးရွာအစုံမြေပူချောက်ရှာကြပူကြယုံညာကတဲ့အော်ကြနေကြဒုက္ခတွေခံလိုက်ရတာညာကြတော့ထွက်ပြီးအပြောအပအမောအထွတ်အတော့အစအမှုယူနေစံညာနေကညာစံခဏရစံခဏရကတော့အဲ့ဒါမှတ်တာလူအတူကဲလို့ခေါ်တယ်အဲ့ဒါမှတ်တာလူအတူကဲလေကိုယ့်ကိုအတူကဲဖြစ်လို့ဖြစ်မှန်းမနေရဘူးနေကြတော့နေတံမိုးတံလေတံခံပြီးတော့ဆက်တတ်ကိုကြညာကညာညာကြတော့ပျော်ကြပါကြမောကြကြကြဟောကြနေကြဒါကြောင့်ဒီအေအစာပြောပါကမောလူနွားဒေသန္တဏညာခြားတတ်กว่าဤလူမာသီလလူသာကိုခြင်းတရားကောင်းတယ်အာသာရဏိအာသာရဏအကျင့်ကောင်းတစ်ခုရှိရတယ်လို့ပြောတာနော်လူမာသီလအာသာရဏိညာနာကျေစုကုန်ပါသူဤညာနာကျေစုခန္ဓာပေါ်ပါရောမယ်ညာရောမယ်ရဲ့ပြောခန္ဓာပေါ်ပါရောဘုံပြိဆိုင်လေးမှာလည်းခန္ဓာဘယ်နှပါဘုံဒီရောပြီးတော့ဘုံဘုံမှာလည်းခန္ဓာဘယ်နှပါကဲပြိဿလေးမှာလည်းခန္ဓာငါးပါးအခြေချက်တော့ဘာနဲ့ပါခုယုံလို့ဘုံဘုံမှာလည်းခန္ဓာငါးပါးအခြေချက်တော့ဘာနဲ့ပါနုယုံနိုင်ခြင်းတူတဲ့ခန္ဓာငါးပါးချင်းတူမဲ့အင်္ဂါတွေ့တာလေဟေးပြိဿလေးမင်းခန္ဓာဘယ်နှပါလဲမဟုတ်ကိစ္စမင်းညာပြိဿမင်းညာအင်္ဂါမွေးရတဲ့ပြိဿလေးမွေးကြည့်ခွေးကြောင်ကြောက်တယ်လို့ရှိနေမွေးမွေးကြည့်လေဟေးကြောင်လေးဟေးခွေးလေးမင်းခန္ဓာဘယ်နှပါလဲမွေးကြည့်သူတိပါဘ
သူသိလားဘာလို့မသိကျဲကျဲကျော်ကိုလက်မရောက်တဲ့နမူနာသေးလို့ရှိတယ်ဘာလို့မသိရဲရဲကျော်ဘာလို့မသိကဲရုပ်လိုခန္ဓာဗမာအရှင်းတဲ့တော့ဘာနဲ့ပါဘာလို့သိရဲရဲကျော်ဘာလို့သိမသိရင်သိရင်မသိရင်သိရင်ဘာဖြစ်ကိုယ့်ရင်ကိုယ်ကမင်းလူသားကိုယ်ကလူသားပြေးလာလို့ဆိုကြတော့နမှုကလက်တယ်လက်ကနမှုတည်စဉ်းစားနေလူသားပြေးစနာနေလူသားပြေးစနာလူသားပြေးစနာနေကိုနေလူဆိုရင်ရုပ်နာမှုနဲ့ကိုယ်ကပြလာတိအောင်လို့ကုသနာအာကုသကိုယ်ကပြလာတိအောင်လို့ဟုတ်မလားလေလူဆိုရင်ခန္ဓာပေါ်ညာရအောင်ထိုးစားနိုင်မှာပရမတ္ထလူဘာလို့လဲဝိဒါကသုတ္တနာပိကဝိမနောပိဒဝိတုပါဠိတော်ရဲ့အခွင့်မှာပြောလဲဆိုတော့လူလေးမျိုးပြောတာတိကတရိษံလို့သူတိကဘာလဲတရိษံလို့ခုနကပြောအိသကာမနဲ့အချိန်ကုန်တာကိုတရိษံလို့သူဟုတ်လားလေနေတိုင်းနေတိုင်းရှာလိုက်ပြလိုက်ယုံလိုက်ခံလိုက်ရတာလဲဟာလို့အာယုမမကံပုံတရားမှာမြင်ဝဲလိုက်ပြီးတဲ့စားလိုက်တောက်လိုက်အိတ်လိုက်ရှာလိုက်ပြလိုက်ရတာလဲဟာကိုသုံးလိုက်ပြလိုက်ရှာလိုက်ပြလိုက်စားလိုက်တောက်လိုက်အိတ်လိုက်နောက်တစ်ရက်ကျတော့ရှာလိုက်ရတာလည်းဘာလို့လဲစားလိုက်တောက်လိုက်အိတ်လိုက်ထုံလိုက်နောက်တစ်ရက်ကျတော့ဘာလို့ရှာလိုက်ငါခွေလိုက်အိတ်လိုက်စားလိုက်တောက်လိုက်လို့လည်းပဲတန်ကြာလည်းပန်းတနေ့တနေ့မှာဒါရင်းလည်းပဲအချိန်ပုံနေရှာရင်ခွေရင်ယုံရင်ကရင်ပြောရင်ပါရင်မော်ရင်ကြွရင်စားရင်တောက်ရင်တက်ကရှာရင်ခွေရင်ယုံရင်ကရင်ပြောရင်ပါရင်မော်ရင်ကြွရင်စားရင်တောက်ရင်မွေးလာရှာစားနာပြာပူသေးပြန်ကြည့်စမ်းပြန်ကြည့်စမ်းကိုကိုကိုပြန်တွေးကြည့်စမ်းဒီရွယ်ဒီဒီရောက်လာပြီမွေးလာရှာစားနာပြာအိုသွေးကိုမမောင်ထုံးလို့စဉ်းစားကြည့်နော်စဉ်းစားကြည့်နော်မွေးလာပြီဘာလို့ရှာစားနေကြတော့ငလာသေးမှာရှာစားနေတာပဲကိုယ့်ရဲ့ကိုယ်ရမှာလည်းရှာစားနေကြရက်ပတ်တယ်လည်းရှာစားနေကြမဟုတ်လားဟုတ်လားမွေးလာရှာစားဒီလိုနဲ့မင်းနဲ့ပြည့်ပြည့်နဲ့ဘဝခန္ဓာကြီးပျော်လာလားကိုလာကိုရင်ကနေပြပါသေးလားနာနိုင်ငံပဲပါ။အေး။ဟမ်။ဘဝတစ်ခုမှာအတ္တက80 80 90 100ကရောက်လာတယ်။ရုပ်မသိ၊နာမသိ၊အကြောင်းမသိ၊အကျိုးမသိ၊အဖြစ်မသိ၊အပြစ်မသိ။အရှိကံမသိ၊အရှိဉာဏ်မသိ။ဘာလို့ဘာမှမသိလို့လဲ။နေသွားကြ။ဟုတ်မလားလေ။ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကတိတိကျကျပြောပါလေ။ယောဇာဝနာကတံသိဝေအာဘာနာဥပ္ပေကံဟံသိဝေတံတေယောပတ္တောဥဒယဝေယံယောသာအခြင်းပုဂ္ဂိုလ်တိကဥဒယဝေယယုဏ္ဏတနပိလို့ယပြည့်ပြည့်ချင်းသဘောတရားတွေကိုအာဘာနာအာဘာနံတို့ဉာဏ်ဖြင့်ထင်ထင်မသိမမြင်ပါပဲလေဝတ္တတတံနဲ့ပေါင်းကြရာကာလကြောင့်သေစီဝေယအကဲ့၍အသက်ရှင်နေရပြီမဲ့လည်းနာတိရောမမြတ်ပါခန္ဓာဉာဏ်ရောဖြစ်ပြတ်မမြင်မနဲ့သစ္စာမသိမနဲ့အသက်တရားရှိရတာရုပ်သောအသက်ရှင်ရေဘယ်လိုအသက်ရှင်နေလဲဧကဟံဇိဝိတံတေယောပတ္တောဥဒိယဝယံဖြစ်ပြက်မဲ့ကိုင်းပြီးတော့မှယုံနာဖြစ်ပြက်ကိုတစ်စက္ကန့်ကလေးပဲမြင်အောင်တော့တမနဲ့ကလေးပဲမြင်အခဏလေးပဲမြင်ရအောင်တော့တဲ့ဖြစ်ပြက်ကလေးမြင်ပြီးတော့မှတစ်စက္ကန့်အသက်ရှင်လာတဏှာရဲ့အသက်ရှင်အောင်တော့အဲ့ဒါမြတ်တော်အသက်ရှင်ခြင်းတော့ပေါ့မလားကြီးဖြစ်ပြက်မမြင်ယုံနာမသိကြောင်းကျုံနားမလည်ပဲနဲ့အသက်တရားရှိရတာကရုပ်တော်အသက်ရှိခြင်းဖြစ်ပြက်မြင်သစ္စာသိပြီးတော့မှတရက်ခိအသက်ရှင်ရတာကမြတ်တော်အသက်ရှင်ခြင်းနဲ့တရားနဲ့တရက်ရုပ်တော်သူနဲ့မြတ်တော်သူအာလောဘလားဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကယောဂီတို့ဘုံဘုံတို့ကိုခန္ဓာပေါ်ဉာဏ်ရောက်တဲ့ဝိပဿနာအလို့ဧကဟံသိဝိတံတိယောပတ္တတောဥဒိယဝယံဥဒိယဝယံယုဏ္ဏတဏပင်လို့ရဲ့ဒီပြည့်ပြည့်နေသောတရားတွေကိုဘာသာပတ္တတောဉာဏ်ဖြင့်ထင်ထင်သိမြင်သောပုဂ္ဂိုလ်ဤဧကဟံတနစ်တရေတဏ္ဏမြတ်အသက်ရှိရဲ့နေရာဒီကံတေယောမြတ်ပါသည်တိတံဖြစ်ပြက်မဲ့ကိုင်းပြီးတော့မှစက္ကန့်ပိုင်းမိနစ်ပိုင်းရက်ပိုင်းနေရာအောင်တော့အဲ့ဒါပါလေမြတ်တော်အသက်ရှင်ခြင်းညော့ပါလေမြတ်တော်အသက်ရှင်ခြင်းဖြစ်ပြမမြင်ခန္ဓာမြတ်သစ္စာမတိကနဲ့အနှစ်တရားရှိရတာကယောဂောအသက်ရှင်ခြင်းဖ
ဖြစ်ပြက်မဲ့တိုက်ပြီးပြည့်ရတဲ့အသက်ရှင်ရတာကညာတော်အသက်ရှင်ရင်ဒါကြောင့်မလို့အရှင်သာရိပုတ္တရာတရားကြီးညင်မှုတာလည်းမဆွဲနဲ့ကြားမှုတာလည်းမဆွဲနဲ့ဟာဘာဖြစ်လို့လဲဆွဲရင်ဒုက္ခရောက်မှာဆွဲရင်ဘာလဲတို့ဖဲ့အော်ဒီဥပရိဝိရိယဆိုတာရှိတယ်ဥပရိဝိရိယဆိုတာကအလုံးမတန်ချောအလုံးမတန်လောက်အဲ့တော့အဲ့ဒီနေ့စဉ်နဲ့သူရဲ့ခန္ဓာကိုပြင်ဆင်မောမန်အာနေ့စဉ်နဲ့ဥယျာဉ်ထဲမှာကွာပျော်ပါးလိုနေတာဥယျာဉ်ထဲမှာပျော်ပါးလိုနေတဲ့အခါကျတော့တည့်ရက်ကျတော့ရုပ်တည်းရဲ့အတခါကျတော့သူအခွေးသားချမ်းမှတန်ဆောင်နေတဲ့အချိန်ထဲမှာပဲဒီရုပ်တို့နာမ်တို့အကြောင်းတို့အကျိုးတို့အဖြစ်တို့အပြက်တို့ဒုက္ခဘာမှမသိဘူးရုပ်တည်းရဲ့သူတို့နဲ့ပျော်ပျော်ပါးပါနေတဲ့ကမှအဲ့မှာဥယျာဉ်ထဲမှာတောသားသွားရင်အသက်ကလေးမှ40နှစ်မှမနစ်လောက်ပဲရှိဦးမယ်အသွေးသားလည်းကောင်းမွန်နေလို့ရှိတယ်အဲ့မှာလက္ခဏာတည်ရောတည်တဲ့အခါကျတော့ယုံစဉ်းစားကြည့်လေနှုတ်ကရကမှယုံမသိနာမသိအကြောင်းမသိအကျိုးမသိအဖြစ်မသိအပြည့်မသိသစ္စာမသိဘာမှဘာသို့ဘာမှမမသိနဲ့တည်ရတဲ့အခါကျတော့ဒီဥယျံပရိသတ်ကိုဆွဲရောဆွဲပြီးတော့မှတည်တာတည်တဲ့အခါကျတော့ကိုဘယံဥပရိပယံမြတ်လေကြည့်တာမပြည့်ရနိုင်ဘူးလားဒီဥပရိလူတရားကြီးရဲ့ယုတ်ကလကိုလေအားတကလည်းစေးရည်စင်တာစေးရည်စင်တာပြီးတော့အဲ့ဒီခေါင်းကြီးကတော့နေ့စဉ်နဲ့ညမိုးယိုးနေတာလွမ်းဆွေပြီးတော့ဟိုတိုင်ရည်ဒီရလည်းလုံးနိုင်ဘူးလောကီတော့လောကုတ္တရာလူကလည်းဘာမှမလုံးနိုင်ဘူးအဆွဲအဆွဲဒီအဆွဲကြောင့်ဒုက္ခမရောက်နိုင်ရောက်နေလားတောကပရိဒီဝဒုက္ခဒေါရကဥပယကဒါကြောင့်လို့တောကပရိဒီဝဒုက္ခရောက်နေတဲ့ညအလိုလိုရောက်တာလားအဆွဲကြောင့်လားအဆွဲကြောင့်ဒုက္ခရောက်ဆွဲလန်းလို့ရဒုက္ခတွေ့လိမ့်မယ်ဒါကိုပြောတာဟုတ်မလားယေဆွဲလန်းလို့ရဒုက္ခရောက်မယ်ဆွဲလန်းလို့ဒုက္ခရောက်မယ်ဘုံဘုံတို့ဒီခုကိကလေးတွေမှာလည်းအာယာမာတို့စေချောက်တို့ဘိန်းတို့ဘိန်းမိတ်တော်တော့တာအရင်ယာမာစေချောက်စေချောက်စေရဒါတွေဒီကနေ့တို့မြန်မာနိုင်ငံရဲ့လူငယ်ကြီးရဲ့လောကမှာအဲ့ဒါလည်းတိတ်ကြောက်စရာကောင်းတယ်အဲ့ဒါတွေဆွဲလန်းပြီးသွားပြီဆိုလို့ရှိရင်ရုပ်တွေအာဒီရာမားတွေဝင်လာလို့စိတ်ကကြွားပြီးတော့မတော့ရမင်းနဲ့ဆန်းရမင်းနဲ့ဒီရန်ကုန်မှာမဲ့ရန်ကုန်မှာမဲ့ပုံကြီးအာလုံနေတဲ့လေးနှစ်လောက်ကပါလေဒါသဘုဒ္ဓီမှာပုံကြီးတရားစခန်းဖွင့်နေချိန်မှာဒီရန်ကုန်မှာပဲတနည်းမှာဒီကလေးကဒီဆယ်ရန်းကို၅ပါတာဂုံဘူးနဲ့အောင်လာအဲ့တော့၅ပါတာဂုံဘူးနဲ့အောင်တော့ဒီကလေးက၅ပါတာဂုံဘူးနဲ့အောင်တော့အာနောက်ဆုံးတပါတာကလည်းအတော့အမှတ်ကောင်းပါလားနှစ်မှတ်လောက်ပဲပါတော့အော်ဒီကလည်းပြုတ်သွားတာနှစ်မှတ်လောက်ပဲပါတယ်ထားပါတော့ဟိုအမှတ်ကောင်းလိုက်တော့အမှတ်ကတိတ်ကောင်းတဲ့အခါကျဒီတရားစိတ်တက်ကလူတက်ခွင့်ရစိတ်တက်ကလူကတော့ဆယ်ရန်းမှတော့အဆောင်ကလည်းပဲချက်ချက်မမတ်မိဘကလည်းချက်ချက်မမတ်ဆရာဆရာမတို့လည်းချက်ချက်မမတ်ဆိုတော့ဒီကလေးကအလုံးတန်းတော်တဲ့ကလေးပေါ့သို့တော့စာတင်လို့ပညာအနည်းလားတော်ပေမဲ့ပညာဆိုတာကအဲ့ဒါနဲ့အရာရာအကြောင်းအကျိုးအကောင်းအဆိုးဟုတ်ပြီမဟုတ်ပြီမှန်မှန်ဒီအကျိုးရှိရှိကိုဝေဖန်ပညာစစ်စစ်တက်တာကိုပညာလို့ခေါ်တယ်။သင်လို့တက်တာကပညာ။သင်လို့တက်တာကအကြောင်းအကျိုးအကောင်းအဆိုးဟုတ်ပြီမဟုတ်ပြီမှန်မှန်ဒီအကျိုးရှိရှိကိုစဉ်းစားဝေဖန်ပိုင်းခြားတက်တာကပညာ။ပညာနဲ့ပညာ။ဒီကလေးဟာပညာတော့တက်ပါရဲ့။ပညာတက်လို့လည်းထက်မြက်လို့လို့ဒီကလေးလေးဟာဆယ်တန်းကို၅ပါးအစစ်တက်တဲ့ကူရောနောက်စစ်တက်တဲ့ရောက်တဲ့အခါတက်တဲ့လူဆိုတော့အိုင်းလဲမိဘကလည်းသိနေချက်မှတ်နေတော့ဆရာဆရာမလည်းတက်တဲ့လူဆိုတဲ့လွတ်လွတ်လပ်လပ်ကြည့်ဖြစ်သွားပြီအဲ့ဒီမှာအပေါင်းသင်းမှလာယာမားလေးဆွဲတာအပေါင်းသင်းမှတော့မှယာမားလေးဆွဲလာတဲ့အခါဒီယာမောက်တော့မစားရမနေနိုင်မတော့ရမနေနိုင်ဘလို့ဖြစ်လာဘာဖြစ်လာဆွဲလန်းလာဘာဖြစ်လာလဲဆွဲလန်းနေဆိုတာကမစားရမနေနိုင်မတော့ရမနေနိုင်မရိုက်ရမနေနိုင်မပြောရမနေနိုင်မဝူပိုင်ရမနေနိုင်မပုတ်ခါရမနေနိုင်လက်သားမချေရမနေနိုင်မတွားရမနေနိုင်မရှူရမနေနိုင်မသွင်းရမနေနိုင်မတော့ရမနေနိုင်မစားရမနေနိုင်အဲ့လိုမနေနိုင်မထိုင်နိုင်ဖြစ်လာတာကိုဘာခေါ်လဲဆွဲလန်းတယ်ဘာခေါ်လာလဲဆွဲလန်းပါဗျာဆွဲလန်းတာအဲ့ဒါတနည်းကြောင့်သူငွေချင်း900အဲ့လိုရမားတွေဖြုတ်ချအင်းစေးကမလောက်မမဖြစ်ဖြစ်တဲ့အခါကျသူ့အိမ်ထဲလည်းနေတော့ကျန်တဲ့ငွေကဟာတဲ့ငွေချင်းမိအိမ်နဲ့နေတယ်ကွာမိကဖန်တာမှာအေးကွာငါဘောက်ဖန်မှာကွာတော့ပွားလိုက်ဘာကဟိုမှာမိဘနှစ်ပါးကဟိုပွဲနေပွဲတိုင်းရှိတော့ပွဲနေပွဲတိုင်းကွာပွဲနေပွဲတိုင်းကလည်းပြန်လာတဲ့ကုလို့ညီညီတတ်ပေါ်ရမှုလို့ရဲ့ညီညီတတ်တော့ရအောင်ထုံးတာနဲ့ခင်းနေရောက်ပါလို့ဆိုရင်ဟိုတမန်တခါလေးဒီပါလို့တော့ခတ်လိုက်တာပဲဒီတော့ခတ်လို့မှအဲ့ဒါမှဘုန်းကြီးတော်ဝိုင်းမြောက်ပြဟုတ်ပြအဲ့တော့ခတ်လိုက်တော့အမေကြီးကတော့ဒီအောက်ကဆူပေါ်မှာ
ကတည်းကရာသူလည်းကူတော့ရက်ခတ်နေတယ်။ဟိုအဖေပြည့်တဲ့လူအခမ်းအနားကအဲ့ဒီကိုစားလဲ။အဲ့ဒီမှာဘုနာကဘုနာဂျာမဆွဲနေတဲ့စိတ်တက်ကိုကြောင်းလိုက်ရ။အိမ်ပြန်လာပြီးတော့မှအမှန်တူလာချာလာဖန်လာပဲ။ဝင်လိုက်တဲ့အချိန်ကျတော့တကားဟိုဟာတမန်ကလာတော့ခါလာတော့ကျွန်တော်ကျွန်တော်တကားခေါ်တော့အမေက"အော်ဒါမင်းလေးလိုက်သားကြီးတိုင်းမင်းလေးလိုက်သားကမင်းလေးလိုက်သားကြီးတော့တကားလေးသွားဖွင့်တယ်။ခုတော့ကအိမ်နဲ့ဝင်လာတော့အမေကပွဲနေပွဲထိုင်ကပြန်ရောက်ခံစားဆိုတော့သူ့ရှိစုမဲ့သူတွေလူရိုသေရှိရိုတွေထုတ်ထားမှာဟောဆွဲကြတာအဲ့ဒါအဲ့ကောင်ဆွဲကြလို့မြင်ရောမြင်တဲ့အခါကျတော့အဲ့ဒီကလေးကတခါတူအောင်ရမှာအဲ့ဒီအချိန်မှာယာမဆွဲနေတဲ့ကလေးတယောက်ဘေးမင်းကတော့ပလော့သားစီကယာမဒါလေးဆွဲနေတဲ့ကလေးမှာသူ့မှာအဖေအမေကျေးဇူးကံကျေးဇူးသားသူ့မှာအောင်တော့မှမရှိဘူးအဲ့ဒီအချိန်မှာသူဒီစေးဘလို့ရအောင်အန်တီရမလဲတရားတာလေမတရားတာလေသူ့အောင်မှမရှိဘူးသူ့အာရုံမှာရှိတာကဒီစေးငါဘလို့ရအောင်အန်တီရမလဲစေးဖန်တီးနိုင်တဲ့ငွေကြေးငါဘလို့ရအောင်ရှာမလဲအဲ့ဒါပဲသူ့အောင်မှရှိတယ်ကျန်တဲ့ဘာမှရှိတော့အဖေရဲ့နားမလဲတော့အမေရဲ့လည်းငါဆွဲကြည့်ပေါ့တင်းဆွဲဖြတ်တယ်ဆိုတော့ตามาลูกตาตามาเมลิกาตามาลูกของมึงตาตามาลูกอันตายมึงไม่กล้ามาตาตาเตวจุงอ่ะตกเลยก็ไม่เปียกูไม่เปียกเนี่ยอเมโหเดเมทายเนี่ยเดเมทายนี่เรายูยิงไก่เนี่ยเจอกันแล้วพี่พี่ลูกบองตัวตัวชมอตันนี่พี่ลูกบองตัวยูยิงตะกันแล้ววงไหนขึ้นมาแล้วบ่ไอ้หม่าพี่อ่ะฮะอเมมูญานเลยล่ะบ่บ่แม้ว่ายาเปียกเนี่ยเปียกเนี่ยมูญานล่ะบ่ว่าไอ้หนูซะแลเนี่ยเนี่ยอะเพิ่นถั่วจิไล่ได้กันแล้วหม่าตาติดแต่ตัวอเมโหเดเมเนี่ยဟာတော့လူလေးလူလေးတပိကတာအမေဘာဖြစ်နေလဲဘာဖြစ်လို့လဲဘာအဖေလိုလိမမပါရဲ့တာဖေသူသာတော်ပြောမယ်တာမလို့ပါလို့ပါတာမင်းမင်းတော့တာလေးမမေတော့ကတာမမေတော့မမေတော့ပြောနေရင်လည်းပေါ့ခါလည်းကဒါကိုဆော့ကူလို့တာအမေဘာလဲစက်စက်ကူနေတာတာဖေဒီဘာမတော်ဖေဒီဘာမတော်ဆိုဒါကိုဆော့လို့လာအဲ့မဘေးရအာလူလေးမင်းမားရောနာတာမားရောဘေးရောဝင်လို့ကူဘာနဲ့ပက်လဲအဖေလည်းဒါကြီးဆိုင်အဖေရောမေရောတွေးအိုင်နေမှာအစွဲဒါကြောင့်မလို့အမေတို့အဖေတို့ကလေသားသမီးကိုလောကီအမွေပေးဖို့တော့စိတ်ကူးတယ်ခုံတူးနဲ့အပြိုင်အောင်ဖို့တော့စိတ်ကူးတယ်ဟမ်ကိုသားကြီးအင်္ဂလိပ်စာလေးမတော်တော့ခေါက်လေးတက်ပြီးတော့မှအာမပီကလာပီကလာပြောတတ်နေခုံယူနေတယ်ကလေးရဲ့နှလုံးသားတွေကိုဘာသာပိပယရင်ကျင်းမှုတွေကိဝတ်ပေးရမယ်နားမလဲငယ်စဉ်ကလကမိဘတို့တတ်မတဲ့စေစေတဲ့ရန်သူတဲ့ညာရှိသူပို့လူတဲ့ပွဲချက်မောင်းပြီးဟင်ဒါပဲတောင်းစီကျွတ်လည်းလည်းချိန်ရှိနေပုံမူနီအော်အော်ရိုက်ပြိုင်နေပြီးသွားတာသူကငယ်စဉ်တောင်းကြီးကလေးဘဝကလည်းကဘာသာရေးအဖြစ်အလေမှဉာဏ်ပညာတွေရအောင်သင်မပေးနိုင်တဲ့မိဘသည်သားသမီးရဲ့ယန္တုတဲ့သားမီးရဲ့ဘာလဲဟဲ့အဲ့တော့တို့သူတော်ကလည်းအလုံးကမိဘယူဖို့ဘာလဲဆိုတော့မျိုးလို့များသားသမီးနဲ့ပတ်သက်ရင်ယန္တုဖြစ်ချင်သလားမိတ်ဆွေဖြစ်ချင်သလားမိတ်ဆွေဖြစ်ချင်ပါလေမမဆိုလို့ကူးဖြီးလေတာယံသူဖြစ်ချင်လားမိတ်ဆွေဖြစ်ချင်လားရဲ့မိတ်ဆွေဖြစ်ချင်တဲ့ဆိုရင်သားသမီးကိုငယ်စဉ်ကတည်းကသွန်သင်ဆုံးမဩဝါဒပေးရမယ်ကိုမပေးနိုင်ရင်တော့ပေးနိုင်တဲ့ခန္ဓာလေးမှာအပ်ပြီးတော့မှသွန်သင်ဆုံးမဩဝါဒပေးရမလို့လားလို့လားဟုတ်ပါဘူးခင်ဗျာဘုကုံမတွေမုံမမောင်ရမုဆဲရန်ကုန်တောင်းတာနေပြီးတော့ပြုံးတယ်ရှစ်ဌာနဓမ္မရမီရိတ်တိုင်းဒီစားအခုရန်ကုန်ကျမတို့အမြန်နဲ့တိုးခဲ့မှာအရာဥပုံရေးတိုင်းပြီးတော့2016ကနေစတော့မှတည်ထောင်ခဲ့တယ်။2016ဆိုတော့လေဒါမြေလေးရတာနဲ့ဘိုးကယူလာတာမြေကြီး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 ရတာပါပဲ။နောက်မြေပို့ပြီးတော့ပြန်လဲ2019မှာလည်းမြေကြီးနဲ့ရေကြီးနဲ့ကပြန်ကြည့်နေရတယ်မြေပို့တော့။2019တလပိုင်းတော့စပြီးအပြင်ပေါ့လေ။2018ဘောင်းရှောက်ဘောင်းရှောက်တော့အစာဝတ်တွေစားပြီးတော့မှဘုလို့2019ရဲ့တလပိုင်းတော့ကျမဘုရင်ကိုစတင်ပြီးတော့မှတရားစခန်းကြီးဖွင့်လာဖွင့်လာဖွင့်လာပြီးတော့မှအခုယောဂီ600ဆောင်တော့တရားစခန်းဖွင့်လို့ရအခုလာမဲ့ညွေရာဒီကလေးတွေကြောင်းပြတဲ့အချိန်မှာငန်းငန်းတော့ဆိုရဘယ်နှစ်စာမိုးပဲတာလာနေပိတ်တဲ့အချိန်ကလေးပေါ့အဲ့ဒါလေးဖမ်းပြီးတော့မှကလေးတွေအတွက်ကိုဘုံညာညမာကြောင်းတက်နေတဲ့ကလေးတွေအတွက်ကောအင်္ဂလိပ်ကြောင်းတက်နေတဲ့ကလေးတွေအတွက်ကောပေါ့ကလေးတွေကိုပထမညမာကြောင်းတက်နေတဲ့ကလေးကို3လပိုင်း3ဟုတ်4လပိုင်းညမာတချမ်းမတိုင်ရင်ညမာတော့စေရလူနဲ့အထူးတရားစကားမတစ်ချိန်ကျင်းပါပြီမယ်အခုဆိုလူကြီးတွေအတွက်တော့ဘုရား17ချိန်လောက်17ချိန်လောက်ဖြစ်သွားပြီအခုလာမယ့်နှစ်ကိုစပြီးတော့မှအခုလာမယ့်2020မတ်လလောက်မှာပေါ့ဒီအသက်16နှစ်ကနေအသက်30နှစ်ဒ
လူငယ်လေးကြီးလေအဲ့ဒါလူငယ်အထူးတရားစခန်းဆိုတော့မှအဲ့ဒီမှာခေါင်းဆောင်မှုနည်းပညာလေးတွေစီမံခန့်ခွဲနည်းပညာလေးတွေပြီးတော့လောကနီတိပြည်သူနီတိ38ပြားဘုဒ္ဓဝင်ဘာသာကြီး၄ရက်မေတ္တာသာအဲ့ဒါလေးကိုဘုရားချက်ချက်နဲ့ကလေးတွေကိုသင်ပေးရမယ်လေမအောင်ဒီကြည့်အောင်သိမွေးအောင်နူးညံ့အောင်ကလေးတွေနှလုံးသားလို့သူတို့လမ်းကြောင်းမှန်ပေါ်ရောက်အောင်သူတို့ရဲ့ပန်းတိုင်ပေါ့ပန်းတိုင်ကိုသူတို့ကရွေးချယ်တတ်တဲ့အပိအလိမ်မှာဉာဏ်ပညာတွေကိုသူတို့ပေးရမယ်ပေးနိုင်အောင်သူတို့ကြိုးစားတယ်အဲ့လိုကြိုးစားနေတော့အခုလို့ဒီယောဂီ၄ရက်၅ရက်၆ရက်အခုလို့ညံ့ညံ့ဆန်းဆန်းနဲ့နှစ်တို့အတွင်းနဲ့မှာဖွင့်လစ်ပေးနိုင်အောင်လည်းပဲဘုရားဒီရန်ကုန်မြို့22မြို့မှာဘုသူဒီဗဟန်းနဲ့ပါတယ်ပေါ့လေဗဟန်းမှာလည်းဘုရားဓမ္မရံဒီမဘုတ်ဝိပဿနာတရားနဲ့လုပ်ငန်းပြန်ပွားရေးအတာဆက်ကော်မတီပေါ့နော်ဓမ္မရံဒီနိပတ္တကုသလဒါနာကာဗနာပစ္စယလောကလာစဉ်ပစ္စည်းလေးပါထောက်ပံ့ရင်အလုပ်တော့အတင်းဆိုတော့မှအဲ့လိုအတင်းဝင်လေကတလားကို3000တလားကိုတချို့တလား5000တလားကိုတချို့1000ပေါ့ကိုနိုင်တာလေးပေါ့လို့ကိုနိုင်တယ်လားကလေးတလားကို3000တလားတစ်ချီတလားတစ်ချီဟောဗန္ဓာကြီးအတင်းတော့တွေကလာတော့မှသူတို့စီစီရင်သွင်းထားတဲ့ပုဂ္ဂိုလ်ဆိုရင်လာပြီးတော့မှသူကလက်အလှူခံပေးတယ်သူတို့ရဲ့ဒီအဖွဲ့အတင်းချုပ်ကြီးကလည်းတတ်မှတ်ပေးတယ်ဝတ်စုံနဲ့ရေတို့လည်းစတယ်ခန့်နဲ့နေရပါပဲသူတို့အလှလာမှလူခံပေးပါတယ်အဲ့လည်းကွာဒီအမတ်စင်နေတဲ့ကပြူလိုက်ရင်ဆိုလိုချင်တာအဲ့လိုပေါင်းစုပေါင်းစုပေါင်းစုတော့မှသူတို့ဒီရန်ကုန်မြို့နယ်22မြို့နယ်ကနေတော့နိဗ္ဗာန်အတင်းဝင်အလှူရှင်တွေကလည်းသူတက်တာအခုဆိုလို့ရှိရင်ကျောင်းတွေလည်းဘုန်းကြီးတို့အများကြီးဆောက်ထားနိုင်ပြီကလေးတွေတော့လည်းအများကြီးဆောက်ရှောက်နိုင်ပြီလူကြီးတွေတော့လည်းအများကြီးသင်္ကန်းတရားစခန်းတွေအများကြီးပို့ချပေးနိုင်ပြီဗုဒ္ဓအလိုကြခေါင်းဆောင်မှုနည်းပညာသင်္ကန်းနဲ့စီမံခန့်ခွဲနည်းပညာသင်္ကန်းလို့လည်းဘုန်းကြီးတို့လာစဉ်လာစဉ်၅ရက်၅ရက်ဆိုတော့သင်္ကန်းတွေပို့ချပေးနိုင်ပြီဓမ္မစင်တာအဋ္ဌကဋ္ဌပေါ်လွှင့်အောင်ဘုန်းကြီးတို့အများကြီးကြိုးစားပြီးဆောင်ရွက်နိုင်ပြီအဲ့ဒါဘာကြောင့်လဲဆိုရင်ဒီတရားဓမ္မတွေပံ့ပိုးကိုဆောက်ရှောက်မှုပါတယ်လို့ဘာလို့ဒီကလေးတွေကအနာကမျိုးသက်တဲ့တိုင်းပြည်ရဲ့ယတနာကလေးတွေရဲ့ယတမရှိတယ်။တိုင်းပြည်ကကလေးတွေရဲ့ယတမရှိတယ်။ကလေးတွေကိုအခုကတည်းကရုပ်လိုလိမ္မာအောင်ရည်ကြည့်အောင်သိမွေးအောင်ဘာသာကံအသိစိတ်တက်ရိုက်မပေးနိုင်ရင်အနာကမှာတိုင်းပြည်အတွက်ကဘလို့မှငင်းချမ်းစရာအေးချမ်းစရာအကြောင်းမရှိပါဘူး။ဒါကြောင့်မိမိမိသားစုကတိုင်းပြည်ဒီတကယ်ကိုအေးချမ်းသာရာတုတ်တဲ့ငင်းချမ်းသောတိုင်းပြည်ကြီးဖြစ်ချင်တဲ့ဆိုရင်အနာကမျိုးသက်တဲ့ကလေးတွေကလုံးသားလုံးမှာဘာသာရင်ကျင်းမှုအမွေလေးတွေပိတ်ထားနိုင်ဖို့မလိုလားဘုရားလားရေကိုကိုယ်တိုင်မဆုံးမနိုင်မှာဆုံးမကြာမှလည်းဒါမှအနံဘုရားမလိုလားဘုရားလားအလုံးမတိုင်အရေးကြီးလို့ချစ်တတ်တယ်လို့ဒီမှာနော်ကောင်းပြီဟောမကြည့်စမ်းအပိနဲ့မျိုးခါလိုက်တွေ့ရင်လည်းမဟုတ်တဲ့လို့တခါဘုန်းကြီးတို့တောင်းချင်မှလည်းအဲ့ဒီကလေးအတိုင်းနဲ့တက်ဖို့ကြောင်းသားပဲအဲ့ဒါစိတ်ကြောင့်ကြောင့်တော့မှအဖေနဲ့မှစိတ်နဲ့ပေါက်လာတယ်။ဘာလို့ရတယ်ရော။အဲ့ဒါဘုရားလာချွတ်နဲ့ငံလန်ကြားမှာလမ်းလူကမာလေးရှင်လမ်းလူကြီးကြတာ။အဲ့ဒီမှာဒီလမ်းလူကမာလေးကဒီကလေးတယောက်ကိုအင်းအောင်တယ်ပါပဲကလေးကိုလည်းအင်းအောင်တယ်ပဲကလေးလေးနှစ်ယောက်ရှိတယ်မယားရဲ့ကလေးရဲ့အဲ့ဒီမှာသူအမေကြီးရဲ့အဲ့ဒီမှာကကလေးကြိုက်ကောင်ရဲ့စိတ်ကြောင့်ကြောင့်ပြီးတော့မှကလေးနှစ်ယောက်ကိုဇနီးကိုအမေကိုအကုန်လုံးလည်းပဲဖြတ်တတ်တယ်။စိတ်ကြောင့်သိကြောက်ကြရကောင်းတယ်ဒီကနေ့တို့မြန်မာနိုင်ငံတော်ရုံမြို့ပါမြို့ကြီးပေါ်ပါရောတော်မာရောအကုန်လုံးလူငယ်တွေမှာကြားရောက်နေတဲ့အန္တရာယ်ကပါလေအဲယာမအန္တရာယ်လူငယ်တွေကလည်းတိစံတက်ချင်တယ်အတူတူလို့တိစံတက်ချင်တယ်ဟိုကလေးဝိုင်းတမူလေးဘလူဝိုင်းအက်စ်လေးစသည်အားဖြင့်ဒါလေးဘာလို့လဲတော့တချို့တော့လည်းမိဘတွေကနားမလည်ဘူးဟာကလေးကအာစာချက်တယ်ညမအိမ်ဘူးစာချက်တယ်ညမညမအိတ်အောင်သူပါလေပါလေစားတော့ညမအိတ်တယ်လေဘယ်စစ်ရင်စားတော့ညမအိတ်တယ်လို့ရှိသေးတယ်ဗျအဲ့ဒါလေးမလိလာဘူးကလေးတဲ့စာချိုးစားလိုက်တာမအိတ်ဘူးမအိတ်မအိတ်အောင်သူဒီစစ်ရင်ယူထားတာတချို့မိဘတွေကနားမလည်ဘူးမအိတ်အောင်အဲ့ကလေးအဲ့စစ်ရင်မှာအဲ့ဒီကနေတော့ဝိုင်းတပူကနေတော့မှယာမဆိုအစ်နေရောက်သွားတာနောက်ဆုံးယာမကလည်းမတော့အမုတ်ကနေမှစေးပြည့်နဲ့အစ်နေရောက်သွားွားရောလုံးဝကိုကယ်လို့ဆယ်လို့မရနိုင်စစ်ရင်ရောက်သွားဒါကြောင့်မလို့ဘယ်ဟာလို့ဖြစ်ဘိမိတ်ကတော့လောသာအရဲ့ယာမစစ်ကြောင့်စိတ်ကြွစိတ်ရဘယ်ဟာပဲဆွဲဆွဲဆွဲပြီးဟိဆိုရင်တမိသားသူတို့ဒုက္ခရောက်မှလားဒုက္ခရောက်မှာအဲ့တော့ဒုက္ခရောက်တဲ့ညတခြားကမှအဆွဲကမှအခုလဲကြည့်တာဥပရိမီယာဆွဲတော့မှသိတာသိတဲ့အခါကျတော့ဟာအရှင်မြတ်မပြည့်ရမလားငိုယိုနေတာအဲ့ဒါနဲ့တတိကျတော့ဘုရားအလောင်းတော်ကရောက်လာရောက်လာတဲ့အခါကျတော့ဥယျာဉ်ထဲမှာဘောင်းဥယျာဉ်ကအရှင်မြတ်လိုသူတော်ကောင်းကြီးတွေရှိပါရဲ့တဲ့နဲ့ဒီလိုလို
ရှင်မင်းကြီးဒီလောက်ပူဆွေးတော့ကရောရှင်နာမကဲနေတဲ့တော့လားဘလို့ဖြစ်တာလို့ဟာဒီလိုလဲဥရိနီတရားကြီးစုစုသိကြပါလို့မပြည့်နဲ့ပူဆွေးတော့ကဖြစ်နေပါလေပူဆွေးတော့ကဖြစ်နေပါလေဆိုတော့ကဲကဲကဲမင်းတို့မင်းကြီးပတ်တယ်ဥရိနီတရားဘယ်ဘဝဘယ်ခန္ဓာအချိုးပေးတော့ငါသိတယ်အရဏတကလည်းရှင်မင်းကရောက်လာရှင်မင်းကဒီလိုဥပ္ပိမပြတ်သုံးသွားတယ်ဗျာဘယ်ဘဝဘယ်ကံကအစမရအရှင်မင်းကတည်တယ်တည်တယ်အသိပြောပြလာမှာဗျာဟိုပြောဆိုနေတတ်မှာဟိုအရှင်မင်းကဥပ္ပိမပြားကြီးကိုဘယ်လောက်ချစ်တော့ဟိုမေးတာတော့လွန်လာပါဘူးဟုတ်ပါဘူးဘယ်လောက်ချစ်လဲလို့မေးတာလေဟုတ်တယ်အဲ့မေးတော်ကလွန်လာပြီတဲ့ဟုတ်ဘယ်လောက်ချစ်တော့ဟိုဘယ်လောက်ချစ်လဲဆိုရင်လေဟိုဇီးပြီးဖန်ကားဗဇတ်ထဲအောင်လွန်ဖမတ်တ်ချစ်အမလီလွန်လွန်ကဲကဲဘာသာတဲ့အောင်ဝန်သားမတတ်ချင်တဲ့ဆွဆွလေးပေါက်ချတာနဲ့လို့လုံးလုံးကဲကဲပြောတာတော့မလို့မျက်လုံးတောက်တော့တယ်အဲ့တောက်ပြီးမျက်လုံးဝင်လာပါတယ်လို့အဲ့ဒါပဲဗကားလေးကလည်းလုံးလုံးကဲကဲပြောတယ်အမျိုးသမီးကတော့လိုက်ကြုံတယ်လိုက်ယုံတယ်အမလေးကောင်းကင်တမွတ်ကျဲကိုဆွတ်မယ်မရမှာဆောက်ဆောက်ပြီးကောင်းကင်တမွတ်ကျဲကိုဆွတ်ရလည်းရရလမ်းတစ်ကအီချပြေးတော့ဝယ်ခိုင်းလို့မရဘူးဟမ်ဟိုမရတယ်တော့ဘူးမူနဲ့ဆက်လိုက်စကိုင်းပလိုက်ချိုးပြစ်မယ်မတတိကတွေ့ကောင်းတာဘူးလဲဆောက်ပြီးတော့မနေ့အမှုလဲပြေရောကွာကြထုတ်တာမျိုးကြူတော့ဟင်အာတီကောင်ဝင်မှန်းထထကောင်တို့ပွဲတွေပြောလိုက်လားတို့ကကောင်းကင်တမိုးကျေကိုဆိုအာမျိုးသမီးလည်းယုံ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 နေကြတာဘယ်တော့ဒီအယုံကြီးရှိသားလဲဆိုတော့ယုံနေတဲ့ကံပြေလဲပြေတော့အမထေလက်မောင်းကြီးပြုတ်ပါပြီတော့စမျိုးတွေကပါလိုက်တယ်လက်မောင်းကြီးပြုတ်ပါပြီတော့ကွာကြည့်တော့သူ့လက်မောင်းကအကောင်းကြီးတယ်ဘာလက်မောင်းကလက်ပြုတ်တာမျိုးပြီးတော့ခြေတော်ကြီးပြုတ်ပါပြီတော့ငိုလိုက်ရင်လုံးလုံးကဲကဲငိုတာတချို့အမျိုးသမီးတွေရှိသေးတော်မရှိကျမဘယ်လိုလဲနေရာမှာတော့နောက်တကယ်ကြီးညှတ်တာမသိရင်တယောက်ရှာပေးထားသူတို့ငိုရက်ကငါးထောင်ကြည့်ဟမ်တော်မရှိကျမဘယ်လိုလဲနေရာမှာတော့ဆိုတော့ဒါသူနောက်တယောက်နဲ့နေချင်တဲ့တစ်သိကမောင်းလာပါလားအဲ့ဒါမှတ်တာမသိရင်ရှာပေးထားဟမ်တော်မရှိကျမဘယ်လိုလဲနေရာမှာတော့ဘို့ဘာလို့ညာလို့လုံးလုံးကဲကဲနေငိုနေရတယ်မရှိလားရှိလားရေတခြားကြောင့်လားအစွဲကြောင့်လားအခုလဲကြည့်ဒီဥပ္ပိနာဘာဖြစ်လာလဲဆွဲဥပ္ပိမီမီဆွဲနေတယ်အဲ့ဒါနော်ဩတခါအဲ့လောက်ချက်တာဟုတ်တယ်ချက်တယ်အဲ့လိုအမေးပြေလုပ်နေလို့ရှိတယ်မြေကြီးကလည်းမှရွာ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 နဲ့ပိုးကောင်ကောင်ဖွဲ့ဖွဲ့လာတယ်ဟဲ့ဟဲ့ဟဲ့နင့်မတူလို့ဒူးဒူးတော့ဆိုတို့ဘုရားအလောက်မြေတိကမင်းလိုက်တယ်နင့်မတူလို့ဆိုမှမဘုရားတပိတော့ဥပ္ပိမီဘုရားတဖြစ်လဲနောက်ချီပိုးမှယူပါဘုရားဟဲ့နေပနဲ့မိမိရဲ့ကောင်းကြီးရတယ်နောက်ချိုးမှကြီးရတယ်လို့နေမှာလို့နောက်ချိုးမှကြီးရတာလို့မှန်ပါဗျာဒီတော့လူ့ဘဝလုံးကခန္ဓာမတိအာရဏမတိဓမ္မတိသစ္စာမတိဖြစ်ရမည်ဝိပဿနာအမထုတ်ဒါနတိတသမဏတို့ပြောဘာမှမသိကြပါဘူးဗျာဒီတော့နေစဉ်နဲ့များဒီခန္ဓာကိုယ်ကိုပြင်းရင်းစင်ရင်ဘုံမှန်ရင်အလှချင်ရင်နဲ့ပျော်ရင်ပါရင်ဒီဥယျာဉ်ပရိသတ်တွေမှာလည်းနန်းတော်နဲ့ဥယျာဉ်ဥယျာဉ်နဲ့နန်းတော်ဒီလိုပျော်ရင်ပါရင်မောင်ရင်ကျွားရင်နဲ့ဒီလိုမျိုးကလေးပြတ်နဲ့သေကံကြီးမှာဟာဒီဥယျာဉ်ကြီးစွဲကမှသေမိလို့အခုဥယျာဉ်ကမှနောက်ချီပိုးမှကြီးဖြစ်ရပါလေဗျာဟဲ့ဟဲ့ညာမေးစားအောင်မယ်နင်းနေရှိမှာဟဲ့မုတ်တုတ်ကြီးထိုင်နေလူကြီးကြီးတဲ့နေတိအမှတ်မိမမမီလည်းရှိပါမလားဗျာမမီတာပေါ့ဟဲ့အဲ့ဒါဘယ်လိုတော့မမဗျာအဲ့ဒါတပိတော့လူဘဝတပိတော့အလုံးမတန်ချစ်အလုံးမတန်အလိုလိုက်တပိတော့ရဲ့အချက်အလက်ကိုလိုက်လို့နဲ့တပိတော့ရဲ့လေတော်မောင်ခင်မောဟောင်းရှင်မရည်ကြီးပါဗျာအဲ့လိုအမေးပြေလုပ်နေတဲ့ဒီမှာရွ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 ာနဲ့တွင်နေကမထက်ပိုးတော်ဖွဲ့ဟဲ့ဟဲ့ဒီကမောင်ဒီကမောင်အနည်းတော့ကတော့ဘာကြီးလို့ဒီတော့ကဘာကြီးလို့အဲ့ဘာကြီးလို့မမဗျာဒါကတော့တပိတော့ဒီဘဝမှာအသက်ဆက်ဆက်တွေ့ရတဲ့လင်းတော်မောင်နောက်ချီအုတ်ကြီးပါဗျာဩဟဲ့နေသားမောင်နဲ့မင်းမေးရအောင်လေနေရှိမှမုတ်တုတ်ကြီးထိုင်နေတဲ့အဲ့ဒီရှင်ဘုရင်ကြီးရဲ့နေအခုဒီဘဝမှာအသက်ချက်ချွတ်တွေ့ရတဲ့လင်းတော်မောင်နောက်ချီပိုးကြီးရဲ့နေပတုပုချက်လူဝမှာကြံနေတဲ့လင်းတော်မောင်ရဲ့အခုဒီဘဝမှာတွေ့ရတဲ့နောက်ချီပိုးပြီးလင်းစအသက်ဆက်ဆက်ရဲ့နေပတုပုချက်မှန်လားပါဗျာပြောရမှာအာနာမောင်ရဲ့ပြောပါအာမနာနဲ့ပြောပါပြစ်လို့ဩလူဝမှာကြံနေတဲ့ရှင်ဘယင်းကြီးဆိုတာပြီးခဲ့ပါပြီပြီးခဲ့ပါပြီ
ပြီးခဲ့ပါပြီပြီးခဲ့ပါချန်နေထားတယ်ဒါပြင်နေ့နောက်ကအခုတစ်တစ်တစ်တွေ့ရတဲ့နောက်ချစ်ပုတ်တွေနေပို့ချစ်တယ်ပေါ့မမကနေဘလောက်ချစ်ဟိုတပီတော့ခုလက်ရှိလင်တော်မှာမလို့တော့ဘလောက်ချစ်တယ်လဲဆိုရင်အာရဏနာတော့ဗျာလာပြန်မြင်ရလဲအာမနာနဲ့ပြောအာရဏနာတော့ဟာရီလင်တော်မှာနောက်ချီပို့ထီကဟာရီရှင်မင်းကြီးရဲ့လေချောင်းသွေးကိုတောက်ချင်နေဆွေးလာဟဲ့လို့တောက်ပနာထောက်ပြီးတော့မှတိုက်လိုက်စမ်းချင်ပါအဲ့ဒီလောက်ကိုနောက်ချီပို့ထီကိုပို့ချစ်ပါတယ်လို့ပြောလဲပြောတော့ခုနကမပြည့်ရအောင်ငိုကြွေးနေတဲ့ရှင်ပြန်ဥပဒေတွေဟိုက်စပလက်ကုန်လိုက်ရောပလက်ကုန်လိုက်ဟင်ယောဂီတို့ကလင်တေတော့မရကငိုမရကတေတော့လင်ကငိုပါကမီတေလည်းပူဆွေးလင်တေလည်းမူဆွေးဘုသူတေလည်းမူဆွေးဘဝတေလည်းပူဆွေးဒုက္ခကပူဆွေးတော့ကရောက်နေတာဒုက္ခကိုတို့ကတော့ကိုယ်အတွဲနဲ့ကိုယ်အပီပဲကျန်တဲ့လူကမစားရမတော့ရမစားနဲ့မတော့နဲ့တလဲနေတွေးပြီးပူဆွေးတော့ကရောက်ဘုမာကတော့သူ့အတွဲနဲ့သူပါဖြစ်နေတယ်စင်ချာတော့ပေါ့လားကြည်စမ်းတကယ်မိဘရဲ့ကောင်းကြီးကလည်းမနောက်ချီပိုးမှယူဖြစ်ရတယ်ဘာကြောင့်ဆွဲလို့ရဲရဲပြောဘာကြောင့်ဘာကြောင့်မလို့ဒီလိုဒုက္ခရောက်မှဆိုတကားကြီးမြင်ဘူးတာလည်းဆွဲနဲ့ကြားဘူးတာလည်းပြီးတော့ကိုကြီးတို့ပါဠိတော်ကမှရှိသေးတယ်ဗျာခုတကနိတယ်ဓမ္မပရပါဠိတော်မာတိကမာတာဝုတ္တအဲ့ဒီမှာဆိုရင်မာတိကမာတာဝုတ္တမှာဆိုလို့ရှိရင်မာတိကမာတာရဲ့ဒီခေမောတေပေါ်လေအဲ့ခင်မတဲ့ငယ်ဒီဟိုဘွာကသူစမီမယားပေါ်မှာတိတ်ဆွဲတာဆွဲတဲ့အခါကျတော့အဲ့ဒီစမီမယားကိုဆွဲပြီးတော့မှငါစမီငါစမီငါစမီရှိတာကတော့ခန္ဓာမနပါအခြေကျတော့ဘာနဲ့ပါဆွဲလမ်းနေတော့ခန္ဓာပေါ်ဘာမရလို့ရဲရဲပြောခန္ဓာပေါ်ဘာမရလို့ဒါနဲ့ခန္ဓာကြီးကဘာသစ္စာဒါနဲ့ဒီခန္ဓာကြီးကဘာသစ္စာဟောကအခြေကျတော့ဘာနဲ့ပါအာယုတ်လာချာလာဖောက်ပြန်တာကံနာကကဖောက်ပြန်နံတိယနာငါဖောက်ပြန်မံတိယယုတ်ကဖောက်ပြန်နာနာငါဖောက်ပြန်မံတိယအချင်းလည်းတော့ဘာနဲ့ပါယုတ်နဲ့နာခဲယုတ်ကလေးယုတ်နဲ့နာမှာလည်းအခုတရားနာနေတာမကောင်းတဲ့အချိန်လားကောင်းတဲ့အချိန်လားဘယ်မကောင်းတဲ့လူလားကောင်းတဲ့လူလားဒီကောင်းတဲ့လူလုံနေတာတော့မှခန္ဓာကိုယ်ထဲမှာလေပူတယ်ပြီးတယ်လွတ်တယ်ကြီးနဲ့တောက်နေနေနဲ့နားရတုံနဲ့ကျင်းနဲ့ကြိုက်တဲ့ခဲ့တယ်ခန္ဓာကမပြောင်းဘူးလားကြက်ညာလို့ရှိရုပ်ကနာတို့ကြီးကက်ခဲလေးများပေါ်လာရင်နေရတာချမ်းသာလားဆင်းရဲပါပါဘယ်လိုဆင်းရဲတာကဒုက္ခမှန်တာကဆင်းရဲတာကဒုက္ခမှန်တာကဟဲ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဒါကြောင့်ကျင်ကနဲပေါ်လာရင်လည်းချမ်းသာလားဆင်းရဲတာနာလေးပေါ်လာရင်လည်းဘူးအောင်နာလေးပေါ်လာရင်လည်းဘုံဘုံလေးတို့ဖြေတာလားတကယ်ကိုဆင်းရဲတာသိကြတယ်နော်အဲ့စည်ရဲဆိုတဲ့ကယောဂတို့ကြီးခေါင်းလေးကြိုက်တာလေးပေါ်လာရင်ချီးမြှောက်မလို့ပေါ်လာလားနှိမ့်ဆက်မလို့ပေါ်လာဘာကြောင့်လဲဒုက္ခတပိလနာထောဒုက္ခတဒုက္ခသစ္စာပိလနာထောကိညာပုဂ္ဂိုလ်ကမြတ်ကမပဲအမြင်နှိမ့်ဆက်တတ်တဲ့အမြင်တော်ဒီ၎င်းဒါကြောင့်ခြင်းနဲ့ပေါ်လာရင်လည်းနှိမ့်ဆက်မြန်ပြီးဒီတိုင်းသိချက်နော်အောင့်နာလေးပေါ်လာရင်လည်းဘုရားနာရလေးပေါ်လာရင်လည်းပူရလေးပေါ်လာရင်လည်းခါလေးနာလာရင်လေဒူကောင်လေးမျက်ကနေပြသွားရင်လေပေါင်လေးနာလာရင်လေခြေတော်ကလေးကျင်လာရင်လေရေလေးတောက်ချင်လာရင်လေသိပ်ပေါက်ချင်လာရင်လေမျိုးချင်လာရင်လေယိုချင်လာရင်လေဟဲ့ခန္ဓာကိုယ်ထဲမှာဘယ်တမာတိပေါ်လာပေါ်လာတစ်လုံးနဲ့ဆုံးရလိုက်တဲ့ရုပ်ကိုပါတဲ့တော့ဒုက္ခတပိလနာထောဒုက္ခတဒုက္ခတစ္ဆာပိလနာထောကိညာပုဂ္ဂိုလ်ကိုမြတ်တာမပဲအမြင်နေစေတတ်တဲ့အမြတ်တော်ဒီကောင်ပဋိသင်္ဍိတမဲ့ပါဠိကသစ္စာအနက်16ချက်ဒုက္ခသစ္စာအနက်၄ချက်နံပါတ်၁ပိလနာကလည်းတဲ့ဘုရားပဋိပဒံတရား၄ပါးနဲ့ပြောမယ်ဆိုရင်ဓမ္မာနုပတ္တနာရှိပွားနည်းပြောပါလေဓမ္မာနုပတ္တနာရှိပွားရေရေပြောပါလေတော့ဓမ္မာနုပတ္တနာရှိပွားတတ်ွားရိုင်းနဲ့လည်းရှိလို့မရဘူးလားနိပညာပဲအဓိကတော့ဝိပဿနာနိပညာဝိပဿနာရဲ့အဓိကကဝိတေတေပတ္တိဝိပဿနာမြန်မာလိုပြန်ရင်ထူးသောအမည်ဝိပဿနာကိုမြန်မာလိုပြန်ရင်ထူးသောအမည်
วิปัสสนาสุนารายะมัทธาทันไทยนะครับวิปัสสนาก็เราก็รู้เอ้ยน่ะเด็กแต่ก็มันเลยชั้นเนี่ยก็จะวิปัสสนาก็งานไหนสักได้เส้นไหนสักได้สักงานไหนสักได้ไหนสักได้ไทยไหนมาวิปัสสนาเนี่ยยาวเลยอามินเอ้ยแต่อภิญญาไม่ใช่เด็กปริยัติมันแต่เด็กปกติอภิโยสูชินาถ้าแกนั้นวิปัสสนาสิสระขันนาบอกไปว่ามาน่ะตัวเองเนี่ยยกตัวอย่างคาลิกันเนี่ยแต่ก็ไปไปรู้สึกยังไงเอ้ยเย้เย้เดียวจำเดียวมาเออนกุลมาเนาะนายเนี่ยนายเนี่ยเอาเนี่ยแม่จีเนี่ยปูเนี่ยเอเนี่ยเลยเนี่ยถ้าดีลูกทิศาเตียขนาดยาวเตียมันนาเกินลงมาตีเด็ดตีเย็นได้เนี่ยสมเด็จเช่เท่าไหร่โอ้อภูจารอคุณลูกทิศาเตียขนาดยาวเตียนี่นายาลีมันนี่ยาเล็กจีนนาไล่เด็ดกระดิ่งเล็กจีนนาไล่เด็ดนาไล่ดอกหัวไก่เนี่ยขาลิ้นยาเนี่ยกระเน็ตที่นายเนี่ยคนนี้ยังไกลไรไม่ไปคนนี้ยังนานไรชิมาคนนี้ยังเอาไรวันตาลาลีโบไรวันเนราลีโบไรแต่ตอนนี้เบ็ดมาลีโบลาโบลาพลุสุดยังไงแต่บุตรเล่นนี่เสร็จนานละทำไมอันนี้น้องอะไรนายอากูจะอะไรนายอันนี้อะไรอากูจะอะไรทำไมนาราอะไรนาราเลยทำไมเนี่ยอติมากว่าบ้านสมัยเช่นมากว่าบ้านมันก็เอาเงินทั้งนี้โอ้นาราลิปโบราณเนี่ยเสพยาบิดุสุ่มยาเลยนะตามมาอติลาทูดอติดีอติกาพยาปุ่นมายาเดอติเรียกว่าอะไรพยาปุ่นมายาเดอติพยาเช่นดามปุ่นบอลเลยลูระอเมียสิกังทันเลยอีกากุดอากุดเนี่ยทศทศพงมาว่ามาดียะเนี่ยลาจุ๋ยพยาดาโลกาเลยมาคุยโยกีโลพงมาโลกาลาไปสิก่อนเลยนำสิมาเดเรจเดียวขันอากุกันนาดังเงินไก่แก่เปล่าเป็นจัดยาไม่เสร็จเดี๋ยวตีบ้าเอาเงินไปประตูมาคุยเลยประตูมาคุยเลยพออากุจาระจิงแล้วก็ลายเลยกองดีไก่ลายเลยอันนั้นอันนี้คือเราก็ยกตัวเช่าเราไปเรียนจีนอะไรเงาะโอ้เป็นมาลีคนละไปเลยสมัยนี้ที่อันที่กี่อ่ะประตูขึ้นอยู่ยาพยาเช่นดาปุ่นท้องปอยวีพยาเช่นดาปุ่นท้องปอยวีฮอพอนยงจ้าเมียเตียเดียวอีกาคุดูอากุดูเนทโทโทบงมาว่าติจายาเนียลาเจสุบีฮะนิสัยขันนาบุบาลีนิสัยขันยาละขันนาจิกาบาติสานนิสัยยามบีติเรียนนาบุตรเล่นนิสัยขันนาบุอากุขี่ละกับบุตรเล่นนิสัยขันนาขันนาลูกลูกติกระว่างานอะไรงานอะไรงานอะไรละกับอิดามามาอิดามาดมิอิดามิอันดาสุดะงาสวยดิกิลาบาอุลาโอ้สวยอุบานันดิกิบิอุลาขันนาบอปายาโลบดุจุดาบาลีขันนาบอปายาโลบดุจุดาบาลีเอ็ดานังตัวนับตัวก็เลยขันดานัญญาดิกิลาเรียกอะไรขันดานัญญาดิกิลาโยกิลูอสวยพุ่มเนตยาอีวิปัตตนาเตยาที่ขึ้นเส้นดินยันมากระบะอสวยตึกนั้นอาจารย์อลุความไม่ใช่เราสุขแค่ปะใช่ไหมใช่ไหมอาลุตัวบ่อยนะยังไม่ใช่เนาะอีแปลงการตัวอาลุตัวบ่อยอสวยเกินมาชั้นนายาเรียกว่าอะไรโอ้ที่การที่ยิ้มบูดานเนี่ยจ้าบูดานเนี่ยโอ้มาสวยอ่ะขันนาบ่ไปอ่ะเนาะมาไอ้บอกใครอยากมีละอ๋อเช่นยังไงมาช่วยในหลุดตัวละกันด้วยได้จ้ะโยมมาช่วยอ่ะก็เลยรู้ว่ามันเป็นการที่มาช่วยอ่ะขันนาบอเอริมาเช่นอะไรพวกเราก็นาจะเป็นเรื่องขันนาบอบายาอันเดนนะแต่คุณในยกอยู่กับพ่อมึงก็ขันนาบอบายาอันเดนนะใช่ไหมใช่ไหมไอ้หนูมาขันนาบอเนี่ยไม่ยากหรอกกูอันยุติธรรมดิอันยุติธรรมมาช่วยกันมาตีกันตีไอ้มาคุยกันละคุยกันแล้วไปกันละยิ่งขันเล่นไล่ยิ่งวันเล่นไล่ทิ้งหุ่นเล่นไล่ไล่ได้กันก็คุยหมู่สมมาคุยหมู่สมมาก็ไม่อยากลองยาที่คุยจังงานลองค้างแบบนี้อันยุติธรรมที่การอะไรโอ้ชิซันที่คุยอ่ะงานเย็นเรียนรองมองงานคิดแต่คุยบ้านละงานบุตรสวยก็คิดแต่คุยบ้านละตัวตีเดล่ะไม่ได้
မတိတဲ့အခါကျတခါလဲကန်ဆာကိုပေါ်သွားပြီးတော့မှမြေဦးတမပဲရီအပြည့်ထဲခွေးရဲ့လည်းလုံးတစ်ဖက်ကျွန်းနဲ့ချီးပဲအိုးယူခါလဲကျွန်းနဲ့ဆိုတော့မြစ်ထဲကိုခါလဲမြေဦးအောင်ကတော့ဘုံတုံးချတယ်။ဘာရေလဲရောက်တာကိုကအောက်ကိုဆွဲထားတယ်ဘယ်ဒီခွေးပဲပေါ်တော့မလားမြစ်တွေရောအဲ့မှာပေတဲ့အခါကျတော့အဲ့မှာဒီမင်းဒီမယားကိုအဲ့မှာဆွဲရတယ်ဆွဲပြီးတော့ပေတဲ့အခါကျအဲ့ဒီမှာငွေဖြစ်တာငွေလည်းကအမြင့်မြတ်ကတော့ကိုကထုတ်တိုင်းလို့ပါဆိုတဲ့ကိုကမြင့်မြတ်တော့တော့ငွေကြီးပါလားတော့ရိုက်ချတတ်တယ်ပေရောပေတဲ့အခါကျအဲ့အိမ်မှာကတည်းကကျက်ဖြစ်တာကျက်ဘဝကတည်တော့စိတ်စိတ်ဘဝကတော့တို့တို့ဘဝကတော့ဝက်အဲ့ဒီမှာလည်းဒီအမျိုးသမီးနဲ့မှတော့69ဘဝအတတ်ခံတာဘယ်နှဘဝအဲ့ဒါကြောင့်ကျွန်တော်94ငိုတတ်အကျွတ်မဲ့ပုံဝင်းဆိုအဲ့မာတိကာမန္တကိုကြည့်ကြ။ဒီလောက်ကြီးဘာဖြစ်လို့ရရက်ဆက်ဆက်အတတ်ခံရလဲ။ဆွဲလို့ဘာဖြစ်လို့တော့ဆွဲလို့မှန်တာရုံးဆွဲရင်အတတ်ခံမယ်။ဆွဲရင်ဘာလဲအသေးဆုံးနဲ့တေးရတာဘာဖြစ်လို့ဆွဲလို့အဲ့ဒီလိုအသေးဆုံးနဲ့တေးကုန်မှဆွလို့အရှင်သာရိပုတ္တရာကြီးကအနာတကိကလေးကိုတရားကြီးမြင်မှုတာလေကြောက်ရလေသူရုပ်တော်အဲ့လိုအသေးဆုံးနဲ့သိချင်သလားသိချင်ပါဘူးခွင့်ကြောင့်ကြွက်ဝက်ဖြစ်ချင်သလားမဖြစ်ချင်အစွဲကင်းဖို့လိုတယ်နော်ဟာမစွဲနဲ့လို့ပဇက်နဲ့ပြောလို့ရမလားမစွဲအောင်ခန္ဓာပေါ်ပါရအောင်လို့အရှင်မြတ်ပြောတော့လွယ်လိုက်တာမစွဲနဲ့မစွဲနဲ့တတိယကမစွဲအောင်ဘယ်လိုလုပ်ရမှာလဲပြောမစွဲအောင်တကကြီးဟာခန္ဓာပေါ်ပါရအောင်လို့ဒါကြောင့်ခြေနဲ့ပေါ်လာရင်လေအောင်နာလေးပေါ်လာရင်လေနာလာလေးပေါ်လာရင်လေကူလာလေးပေါ်လာရင်လေဟောရှုလုံးကဖြည့်ရှုလို့ပြီးတော့ဆက်ရုံးကဟောဆက်လို့ပြီးတော့အဲ့လိုတော့ပေါ်ရလားအဲ့ဒါရှုတာရှုမှန်းသိနေအဖြစ်ကိုကြည့်တာမလို့တမထဟောရှုလို့လည်းပြီးပါရှုတဲ့ဘောလေးရှိသေးလားဘာဖြစ်သွားပြီလို့လူကိုယ်ရက်ကမရှိတာလားရှိရမှာမရှိဘူးရှုလုံးကဖြည့်ရှုလို့ပြီးတော့ဆက်ရုံးကဆက်လို့ပြီးတော့ဒါယောဂီတို့ကအခုလို့ဒါဒီဓမ္မသင်္ကန်ဒီညအတူတရားဝင်လို့ယောဂီတို့ဟိုစက္ကန့်ပိုင်းမိနစ်ပိုင်းရအောင်လို့ဒါအဘိဓိတ္တူချင်းလူကြီးလေးကိုညံ့ညံ့နေအောင်လို့ချင်းလို့ဆက်ပေးတာဘုံဘုံလို့ကြောင်းမှဆိုလို့ရှိရင်ဆယ်ရက်လုံးလုံးညနေ၄နိုင်နဲ့၅နိုင်ဆိုတာကအဲ့လိုအလုတ်ကိုကြီးတိတ္တန်တင်ပေးတာပြီးတော့တိတ္တန်လည်းတင်ပေးရင်ပြီးတဲ့အခါကျတော့ဘုံဘုံတော့မနက်ပိုင်းဆိုပြိဿတ်မှုပါတင်တယ်နေ့လယ်ပိုင်း၁နိုင်နဲ့၂နိုင်ဆိုဒဂိတ္တအာဒီအရှိကအရှိမြန်တင်နံညနေပိုင်းကိုဝိပဿနာအခြေခံရှုပွားနည်းတင်နံဒီကြားရမှာဆိုရင်လက်တွေလက်တွေပွားများအပ်တဲ့အချိန်မှာဘုံဘုံကပလင်မောကနေပေါ်မှာအလုတ်တွေအလုတ်ဝေးတရားလေးနဲ့ရှုတတ်အောင်မှတ်တာတော့သိစိတ်တင်ပေးတယ်အပြီးတော့သစ္စာတရားကိုစတဲ့အရင်မှာနော်တနည်းကိုပိုးချေအာတစ်ခါတစ်ချိန်တွင်တနိုင်ပဲတနိုင်ခံတနိုင်တနိုင်ခံနိုင်ရလိနာတနိုင်ခံနိုင်ရအဲ့လိုသူ့ချင်းနဲ့သူပုံမှန်တဲ့တနည်းတာမှာဓမ္မတင်နာပူဇာတဲ့အချိန်တရားထိုင်တဲ့အချိန်အမှန်တော့တိပြီးမှအလုပ်လုပ်ရတာပုံမကောင်းတာကောင်းတာတရားစခန်းတော်ဝင်လိုက်ရတရားတော်ထိုင်လိုက်ရတယ်ယုံမသိနာမသိအကြောင်းမသိအကျိုးမသိပညာမသိပရမမသိအဖြစ်မသိအပြတ်မသိအရှုကံမသိအရှုညာမသိတမထအမြင်မသိဝိပဿနာအမြင်မသိတရားတော်ထိုင်လိုက်တာတရားစခန်းတော်ဝင်လိုက်တာဘာအတိမှပါမလာဘဲနဲ့ထိုင်နေခက်ခက်နာနာချင်းချင်းကဲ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 ဒါလောက်ကလေးတိပြီးမှပြန်လာလို့တရားစခန်းဝင်ရလို့နားပါမလားနားပါပါဗျာတိတ်တဲ့ဒီအတိတ်ကတော့ပိုင်ပိုင်နဲ့နဲ့တိတ်သွားတော့မလိုလားလိုလားရေအေးဘုံမြတ်အလုပ်ရသိညာတိတ်တဲ့ကအလုပ်များတာနဲ့မနေ့ကပြောခဲ့တယ်ဟိုတရားစခန်းအစင်ကလေးတွေလှစင်တရားစခန်းတွေဝိဝိမဲ့နော်စခန်းတွေကအကုန်လုံးပါလာတာဝိဝိမဲ့တော့ဟောဒီရောက်မှအိမ်ရောက်မှပဲတတိယလေဒါဟုတ်ဗျာအကြံနဲ့ညာပြီးလို့အဲ့ဒါမနေ့ပြန်ကြိုက်တော့မမှန်ရရပဲဘုန်းကြီးကိုယ်တိုင်တော့နည်းနည်းဆရာဘာကြောက်မှာပေါ့နော်အဲ့ဒါမနေ့ပြန်တရားဝဲကြိုက်ဝိပေးမယ်ဘုန်းကြီးသူသာလို့စီစဉ်ပေးပါမယ်။မမမထွန်းတဲ့ကံလောက်လားနော်။ရအောင်စီစဉ်ပေးပါမယ်။ဆိုကြတာကိုကြိုက်တဲ့လကလေးမှာတရားစခန်းကိုအဲ့ရလေးနီးစနစ်ပိုက်ပိုက်နဲ့နဲ့ရလာပြီးအခြေခံသဘောတရားပိုက်သွားပြီဆိုရင်ဘယ်မှာအထုအထုအစီအလီပါလဲ။ကိုအေကိုရအထုလက်စီမြည်တယ်။နီးစက်ရရေတာဌာနကြောင့်ဘယ်နေရာလို့ပေါ့နော်။ဥပုပ်ပြန်ဆောက်တည်ရင်တော့မင်းရဲ့စခန်းတော့တရားစခန်းတော့ဘယ်အချိန်မှာပဲအထုအထုဒါနီးစနစ်ပိုက်ပိုက်နဲ့နဲ့ရသွားရင်ဘယ်နေရာမှာအထုအထုအစီအလီဟုတ်လားဘုံမနောလိစတိကိုပိုင်ပိုင်နဲ့ပြလိုက်တာဗုဒ္ဓရှင်တော်မြတ်ပြရဲ့အလိုတော်ကြားပါဠိတော်ထက်ကတိကနဲ့အညီမြန်မာစကားမြန်မာနဲ့ပြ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 သဘောပေါက်အောင်သင်ကြားပေးတယ်။ဘာကြောင့်လဲအစွဲကင်းစေခြင်းလို့။ဘာကင်းစေခြင်းလဲ။ဘာဖြစ်လို့လဲအစွဲကင်းမှချမ်းသာရမယ်။ပြောပါလေ။အစွဲကင်းမှချမ်းသာရမယ်။
ဘာလို့ချမ်းသာအစ်စ်ကိုလို့ခြင်းဘာကင်းမလို့တလဲအစွဲကင်းမှုဆိုရင်ခန္ဓာတော့ဘာရမှာအဲ့တော့ဟောတခါကြီးရတယ်လေနာတာတရားနာဉာဏ်ကခန္ဓာလက်ရှုတော့ငါဖြည်းရှုလို့ပြီးတော့ဆက်နေတော့ငါဆက်လို့ပြီးတော့အဲ့ဒါလေးရှုနေတဲ့အဲ့ဒီဝင်လေထွက်လေရဲ့ဖြစ်တဲ့ကိုမူလကမ္မထံလို့ခေါ်တယ်ဘာကမ္မထံလူလာကမ္မထံကဝိပဿနာစာအဘိဓယောဂီရဲ့အခြေခံအကြအရင်ဆုံးအာယုတ်ရှုမှတ်ရမယ်အရှုခံတရားမလို့မူလကမ္မထံလို့ခေါ်တာတကခြေဆုံးကောင်းဆုံးခန္ဓာကိုယ်မှာပုဂ္ဂနဲ့ဧကနဲ့လူနဲ့ညီနဲ့တောက်နဲ့တင်းနဲ့နာမနဲ့တုံနဲ့ခြင်းနဲ့ကဲ့နဲ့ရာနဲ့ပုဂ္ဂနဲ့ဧကနဲ့စပြရတဲ့ဒီသဘောလေးညီနဲ့ခန္ဓာကမပြဘူးလားဒီအဲ့ဒါကိုကျတော့ဈာတုကမ္မထံနဲ့ဘာကမ္မထံလဲအဲ့ဒီတော့တရားလေးတိုက်နဲ့ပြန်နေတဲ့စိတ်လေးတွေငိုက်ရတဲ့စိတ်တွေမချိနှံတာလေးတွေချိနှံတာလေးတွေကိုယ်တရိယာသာတရိယာသမိတရိယာရောင်းချင်ပွဲချင်တာလေးပွဲစားတရိယာတာလေးအဲ့ဒီလိုပေါ်လာတဲ့ကိလေသာမှန်ကမြတ်ကိုတော့ဈာတုကမ္မထံဘာကမ္မထံလဲအေးအဲ့ဒါလေးကိုဘယ်လိုပေါ်လာရင်ဘယ်လိုရှုရမလဲဘယ်လိုပေါ်လာရင်ဘယ်လိုရှုရမလဲစတဲ့လေအဲ့လိုအသေးစိတ်လေးတွေတင်ပြတာကိုအလုတ်တင်တရားနော်ယောဂီတို့တရားထိုင်နေတဲ့ဆရာဘုံကမနေ့ကလည်းမပြောလည်းပြောပြလားအဲဒီပြောပြနေတဲ့တရားမျိုးဆိုတော့အလုတ်ကြီးတရားလို့ခေါ်တယ်အခုခေါ်နေတဲ့တရားကိုကျတော့တစ္ဆာတရားလို့ခေါ်တယ်ရှင်ဝရှင်လာကြီးဒါကြောင့်သူတရားတရားဒါကိုပဲတရားစင်နဲ့ဉာဏ်ဉာဏ်စင်ပြောပါလေတရားစင်နဲ့ဉာဏ်စင်အဲ့လိုခုတလဲဒီနားလို့အကန့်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 လေးခွဲခြားပြီးတော့ဆယ်ရက်စက္ကန့်တစ်ချိန်ဝင်လိုက်လို့အသိပညာတွေကလေအာတမစ္ဆာလို့လည်းမကုန်နိုင်အောင်လို့နားလည်လာတယ်သဘောပေါက်လာတယ်လူကွာရဲ့အနစ်တာရတန်ဖို့အများကြီးနားလည်လာအဲ့ဒီကြတော့မှစီးပွားရေးရှာရတဲ့အနစ်တာရရဲ့အဘိဓေလူဖြစ်ရခြင်းရဲ့ဘဝရဲ့အနစ်တာရရဲ့အဘိဓေဟာလူကွာရဲ့လက္ခဏာရတ္တပစ္စုပ္ပန်မရတ္တလူကွာရဲ့တန်ဖို့အနစ်တာဘာလဲဆိုတော့အဲ့မှာကြက်ကြက်နာပန်ပန်နေနိုင်သိလာရမှာဖြစ်ပါတယ်အမှန်တော့ရွှေရှိရင်လူကွာရဲ့အနစ်တာရငွေရှိရင်လူကွာရဲ့အနစ်တာရရာလူအာနာသာသမီအချင်းရဲ့အတိုင်းဝန်ရှိလူပွားရဲ့အနှစ်သာရလို့ထင်တယ်အဲ့ဒါအလုံးစံမှားရင်တော့အတွေးခေါ်လို့မရနော်ဒါကြောင့်အာဒါရိတာရမတိနောဒါရိသာရတတိနောဒေတာရဏဒီကိစ္စတိမိစ္ဆာသင်္ကပ္ပဘောဓရံတာရိသာဘရဘောညတဝါအာဒါရိသာအာဒါရဒေတာရမတိကိစ္စတိသမ္မာသင်္ကပ္ပဘောဓရာတာရိပုတ္တိရာဝုတ္တုပုဂ္ဂံနိကဝဓမ္မဗရာပါဠိတော်မှာအနှစ်နဲ့အကာကိုမခွဲခြားနိုင်လို့များဒီပုဂ္ဂိုလ်ပဲတော့မှအနှစ်သာရမတွေ့ဘူးအနှစ်ကိုအနေတိုင်းအကာကိုအကာတိုင်းနားလည်ပြီးတော့အကာအနှစ်ကိုပူဇော်ပေးလာတဲ့ပုဂ္ဂိုလ်မှသာလည်းရဲ့လူ့ဘဝလူပစ္စုနတ်တယ်ရှင်မရှင်လားအခုလည်းရောက်တယ်လို့လူ့ဘဝလူပစ္စုနတ်စေတယ်လို့အေးခန္ဓာပေါ်ပါရအောင်တင်ပါအဲ့တော့ခုနကအနာလည်းပဲတည်းကြီးနာကတရားနာဉာဏ်ကခန္ဓာတော့နှိစ္စကံရတဲ့ခန္ဓာကြီးကပါပဲစာမေတ္တာပြန်ပြီးသိတဲ့ဉာဏ်ကခန္ဓာပေါ်ဉာဏ်ရောက်နေတဲ့အတွက်ကြောင့်ဟောတာအာယုသမိအာယုဖေအာယုမြေအာယုငါးဆွဲဆိုတဲ့အာယုလာအောင်မလားအဲ့မှာအစွဲကြီးကင်းရေနမအေးချမ်းလာတာပေါ့အစွဲကြီးတော့ရေနမအေးချမ်းသူတို့ရသစ္စာသိနေတာဘာသစ္စာသိတာလဲခန္ဓာပေါ်ပါရောက်နေအဲ့တော့ရေနမအေးချမ်းမနက်တရားဆိုတော့တခါကြီးကနာဂတရားနဲ့မြန်ကခန္ဓာလက်နည်းနဲ့မျက်ရည်ကြီးကျမျက်ရည်ကြီးကျလာတဲ့အချိန်ကအရှင်သာရိအရှင်အာနန္ဒကတခါကြီးဘာလဲတေယမသုလလာသာသမီဓကွာယမသုလလာယောဂဝိရဏရေသူပြောသုလလာတခါကြီးဟိုအရှင်အာနန္ဒရဲ့အရှင်ဘုရားကလည်းသူတို့ကိုသိအပ်သေးတာပဲဟောအထင်သေးတာတော့ဘယ်ဟုတ်မလဲတခါကြီးရဲ့တခါကြီးကမျက်ရည်ကြီးကျနေတာကိုအရှင်မြာဒီလိုမျက်ရည်ကျတာကလေယောဂဝိရဏကြလားမောတာတပိရိကွဲရမှာသို့လို့လည်းမဟုတ်ဘူး။ဒါရင်ရွှေမြေနာဟုတ်တာပြစိတိခါခရမှာသို့လို့လည်းတပိတော်မျက်ရည်ကျတာမဟုတ်ပါဘူးခရ။ခမိတကကြီးကဘာလို့မျက်ရည်ကျတာ။ရှင်မြာစဉ်းစားကြည့်ပြီ။အရှင်မြာတို့အရှင်သာရိပုတ္တရာတပိတော်လည်းသူနေခဲ့တာဘာလို့ကျတာ။နှစ်ပေါင်း40ကျော်ဟုတ်ပြီနော်40ကျော်။ဟုတ်များစွာဘုရားရှင်ကိုတော်မြတ်ကြီးတပိတော်ရှင်တွေလေးစားတဲ့။ကျောင်းတော်ကိုတပိတော်သွားတဲ့တရားနဲ့လည်းတွေ့တဲ့အရှင်မြာတို့နဲ့တွေ့ရှင်များတို့ကလေဟိုသူတို့ကလည်းရင်းမိတာဘူးလေဒါဒီယုတ်တာဒီနန္တာဒီအကြောင်းဒါဒီအကျိုးဒါဒီအဖြစ်ဒါဒီအပြက်တခါကြီးလာခဲ့ရှုမှတ်ပွားများအထုတ်အခုလိုသစ္စာတရားများရှင်သာရိပုတ္တရာအရှင်များတပည့်တော်လက္ခဏာတွေ့တယ်နော်ဒီတရားများအရှင်များတပည့်တော်ကိုခေါ်ပေးသလားလေအဲအဲ့ဒါတော့မှတ်မှတ်ရရတော့မအောင်ပေါ့တခါကြီးရဲ့
အရှင်မြတ်တို့ဒီလိုနဲ့နှစ်ပေါင်း40ကျော်ကာလတုန်းအရှင်မြတ်တို့ဘာပြောလဲဒါနလုပ်တိလာဆောက်ပြီးသမဏဘွားပရိဒါလုပ်အရှင်မြတ်တို့ဒီကံအလုပ်တွေပြုလို့တိုက်တွန်းခဲ့တာမလားဒီလိုအရှင်မြတ်တို့အစ်ပြောတာမဟုတ်ဘူးတော့တဲ့တပည့်တော်ကတဲ့အခုအရှင်မြတ်ဟောတဲ့တရားအရှင်အနန္ဒာတဲ့အရှင်မြတ်ရဲ့နောင်တော်ကြီးအရှင်သာရိပုတ္တရကိုဟောပေးတဲ့ခန္ဓာမြောတရားဝိပဿနာတရားသစ္စာတရားဆိုတာအစွဲပြုတ်တဲ့တရားခရဒီတရားတပည့်တော်ဟိုးအရင်ကတည်းကသာနာကြားခဲ့နေဆိုရင်တပည့်တော်ရဲ့ဘာသာရေးအတိတ်တရားဟာဒီကက်မှာတုတ်တက်နိုင်ပါလေခရဟိုဒါကြောင့်ဒီအရှင်မြတ်တပည့်တော်ရဲ့တပည့်လေးတမနာဒေဝီတတိယတပည့်လေးပေါ့သူစုတည်းကြာကနေမှာတပည့်တော်ကတမီတရိဒါနော်ငါတမီကိုဖရာဓမ္မမှာဖိအပ်ပြီးတယ်နော်ဖရာဟောကြားတော်မူတဲ့တရားလေးကတမီနာကြားမှာတာပေါင်းများမရတယ်နော်တမီလေးတရိဒါနော်တမီလေးဆုံးလိုက်မှာတပည့်တော်ကသွားတည်ပြီးတော့လေတပည့်တော်ကိုတမီကဘာပြောရမှတော့မမတိပါတယ်မောင်လေးရဲ့တပည့်တော်ကိုမောင်လေးလေသူ့ကိုသူကြတော့မမကအော်ငါတမီလေးသူဒီလေကြာကနေကြာမှာပဲဘယ်ရောက်ရမ်းနေဖြစ်နေရတာတော့သူတို့လေးစိတ်မကောင်းလိုက်တာတဲ့အဲသူတို့ဖះသွားလျှောက်တာအရှင်မယားသူတို့လေတမီးရတူတော့တူပြောတယ်ခရတခါကြီးအဲသူကရောက်ရမ်းပြောတာမဟုတ်ဘူးရှင်မယားဟုတ်တယ်သူကဘယ်ရောက်ရမ်းပြောသူအမှန်တိုင်းပြောနေတာဘလို့ပြောလို့လဲကြာတခါကြီးရဲ့တခါကြီးကလည်းသိတယ်လေငါဘုရားရှိခိုးမြတ်သိတယ်တဲ့ဘာသာရေးအစ်စ်နဲ့ပြောရင်တခါကြီးရဲ့တမီးလေးကတကဒါကံအရိယာတဂါကြီးကသောတာပန်အရိယာလေဆိုတော့တဂါကြီးထက်ကိုသူကမတစ်စင်မြင့်နေတယ်ဒါကြောင့်မို့တဂါကြီးကိုမောင်လေးတိပါလေမမတိပါလေမောင်လေးရဲ့လို့ပြောသွားတာဆိုတော့အဲ့ကျမှသူတို့ရင်ချပေးရပါလေခင်ဗျာအခုဒီတရားမျိုးသူတို့ဟိုတက်ကနားလဲရမယ်ဆိုရင်တပည့်တော်ရဲ့ဘာသာရေးအတိတရားဒီတက်တူတက်လာနေမှာလေခင်ဗျာရှင်များတို့ရဲ့တပည့်တော်ကတည်ပါခင်ဗျာတိလဘကိစ္စရှိတော့เนาะပြီးတော့နောက်တက်လေပြီးတော့ထိုက်ပြီးအားလုံးကလည်းဒီတရားလေးလည်းပဲပြီးတော့နှလုံးသွင်းပါမယ်စင်ကြယ်ပါမယ်ကြွားပြပါမယ်အာတုပ္ပမယ်တရားပြီးတော့ဟိုအရှင်မြတ်တွေပြီးတော့တောင်းမှန်ကြပါလေဗျာပြီးတော့ဟိုမြိတ်ရဲ့အချခံပြီးတော့တောင်းမှန်ပါလေတရားအရှင်မြတ်တို့လေဟိုတရားဓမ္မတွေကိုတကယ်တနာတယ်တကယ်ချစ်တယ်တရားဓမ္မတွေရဲ့ပစ္စည်းလေးပါကိုတကယ်ချစ်နောက်ခြင်းနဲ့တကယ်တပ်ပတ်ခြင်းနဲ့ဆိုရင်အရှင်မြတ်တို့တရားဓမ္မတွေကိုတစ္ဆာတရားများများဟောပေးရပါခရားဝိပဿနာတရားခန္ဓာများတရားအဘိဓမ္မာတရားညဉ့်ညဉ့်ကြဟောပေးပါခင်ဗျာ။ဟောတရားကြီးရဲ့ကျွန်တော်ကဝိပဿနာတရားသစ္စာတရားခန္ဓာများတရားကြီးဟောပေးချင်တာပေါ့တရားကြီးရဲ့။တရားကြီးရဲ့လူတိုင်းသစ္စာတရားမနာနိုင်ဘူးတရားကြီးရဲ့။အာရှင်များတို့ကလည်းကျားလူတွေကိုထင်ပေးတာခင်ဗျာ။လူတွေကိုထင်ပေးတာခင်ဗျာ။ရှင်များတခြားလူတွေပြောမပြောလို့ဘူးခင်ဗျာ။ရန်ကုန်တိုင်းဒေသကြီးပဟန်းညွနဲ့ဟဲ့ဒီစံပြတောင်းရွှေလိုက်အောင်နိုင်ငံတရားနာပရိသတ်သစ္စာတရားနာကျင်တယ်ဖေယဟုတ်လားမှန်ပါဗျာဟုတ်ရလားမှန်ပါဗျာဒီကံနဲ့တော့ဘုန်းကြီးခေါ်လို့ကနားတာနေမှာပါမှန်ပါဗျာတကယ်တော့နာကျင်တယ်မှန်ပါဗျာသိကြရဲ့လားဟုတ်ရလားမှန်ပါဗျာခါကြည့်စမ်းသစ္စာတရားနာကျင်လို့လို့လည်းမနည်းရလည်းပရိသတ်အများကလေးလည်းအပြည့်ပဲဟုတ်လားဟဲ့အဲ့တော့လို့ဘယ်လိုမှတ်လိုင်းနံမိနံကြာရင်ပင်လေးနဲ့ဤတို့ယုတ်တဏ္ဍာပညာတံပရမတံပြစ်တာပြစ်တာတစ္ဆာတံကြာရင်လိမ့်ပါနဲ့ဤဤတစ္ဆာတံကြာရင်ပါနဲ့ဤလေအဲ့တော့အရှင်မြတ်တို့ဘုရားတပည့်တော်တောင်းမှာပါလေဘုရားတရားဓမ္မတွေကိုတကယ်ချစ်တဲ့ကျင့်တဲ့မြတ်လို့လည်းဆိုရင်အရှင်ဘုရားတို့တစ္ဆာတရားခန္ဓာရဲ့တရားဖြင့်ကျေးဇူးဆက်ပြီးတော့နေကြပါဘုရားတပည့်တော်ကလည်းတည်သူပါဘုရားမြင်လည်းနဲ့ပါပြီးကိုနိုင်လည်းထုံပြီးပါပြီဘုရားအဲ့တော့အရှင်မြတ်လည်းပြန်ကြွားပါတော့ဘုရားတပည့်တော်လည်းအရှင်မြတ်ဟောကြားအပ်တဲ့တရားကိုနာကျမှတ်တာပွားများအပ်တော့ပြီးတော့နေရပါမယ်ဘုရားဆိုတော့မှတရားလည်းအရှင်သာရိပုတ္တရာလည်းပြန်ကြွားတရားကြီးကလည်းနာကပြန်သူနာကလည်းတရားနဲ့ခန္ဓာပေါ်ဉာဏ်ရအောင်ဆက်ပြီးအလုလလက်ကနေဆက်ခံရတဲ့ခန္ဓာကြီးကဘာသစ္စာနေဆက်ပြန်ပြီးတိတဲ့ဉာဏ်ကဒေသွားတဲ့တိတိအစရှိတဲ့ဥပါရဏေကသမုဒယသစ္စာသမုဒယသစ္စာအစွဲတို့ရဲ့ချုပ်ရာငြိမ်းရာတိညာကနိရောဓသစ္စာသစ္စာဘယ်နှချက်အဲ့တော့အစွဲကင်းကင်းနဲ့တရားကပူပူလောင်လောင်ကငြိမ်းငြိမ်းချမ်းသာလာတော့ဒီလောက်ချမ်းသာအစ်စ်ကိုလိုချင်ရင်ဘာကင်းမှာအစွဲကင်းမှုခန္ဓာတော်ဘာရောက်မှာအဲ့ဒီမှာတော့ဒီအစွဲလမ်းကင်းတဲ့ခန္ဓာမျိုးစုတင်လိုက်ကြလဲကြပါတော့
နတ်ဒီမှာနိုင်ရတာနဲ့ကလည်းနတ်ခံနိုင်နဲ့ခြေလုံးရှိပြီးတဲ့ဥယျံပရိသတ်ရင်းနဲ့အိုးတပိလက်ကလည်းအများကြီးအဲ့ဒါကိုကြည့်တော့ဩလူမိုက်တည်းရဲ့ပျော်စံရာကြီးပါလားဆိုတော့မှအဲ့မှာတခါတဲ့လူပြည်ကိုချစ်ချင်းပြန်စင်လာပြီးတော့ဘုရားရှင်ကိုရောင်မြတ်ကြီးကိုရောက်တဲ့ကမ္မဝိသသဓမ္မသတိလံဇိဝိတမုဒ္ဓမံဧတေနမစ္စဒုက္ခတိနာကတိနဒနိနဝါအရှင်ဗျာလူတွေတတဝအနန္တကိုဒုက္ခပြစ်စေနိုင်တယ်ဟာဒီအစွဲအလန်းဆိုတာဥပါဒံကိုကံနဲ့ဖြတ်လို့လည်းမရပါဗျာရွှေမြေယရဏဥစ္စာပြစ်စီမျိုးစုလည်းတတ်လို့မရပါဗျာအချွေအရာတဲ့အပိအတိုင်းအဝိုင်းများတယ်ဆိုတာတတ်လို့မရပါဗျာရာဓုကုံမိမနာပါဝါအာနာမြင့်မြတ်တယ်ဆိုပြီးတော့လည်းဖြတ်လို့မရပါဖေယဒုက္ခကိုရောက်စေနိုင်တဲ့အဆွဲဥပါဒံကိုဖြတ်စေနိုင်တဲ့အလို့ဒီအိမက်ကင်ဖြစ်စေဆိုတဲ့ဟာဒီခန္ဓာဉာဏ်ရောက်ဝိပဿနာတရားတစ္ဆာတရားမှတပါအဆွဲကိုဖြုတ်နိုင်တဲ့တရားတရားမရှိတော့ပါဘူးဖေယဒါကြောင့်အဆွဲကင်းမှချမ်းသာရာဖြစ်တဲ့လက်ကဲ့ကိုဉာဏ်နဲ့ညာရောက်တရားစစ်သည်မက်ကတစ္ဆာမက်ကင်တရားဒီသာလေးဖြစ်ပါတော့ဒီဖေယရဲ့တို့ဥမာကြည့်အနာတပိနတ်သားဒီကလာလျှောက်တယ်လို့တို့သူကကောင်းတဲ့အဆွဲကင်းမှချမ်းသာရာဆိုတဲ့တရားတော်ကိုနာကြမှတ်သားပြီးအဆွဲကင်းအောင်ခန္ဓာပေါ်ပါရအောင်ပါဘုရားဘယ်ကကောင်းလို့အဆွဲကင်းအောင်ခန္ဓာပေါ်ညံ့ရအောင်နည်းနည်းပါပါအလုပ်လုပ်ပြီးတော့တရားသိကြရအောင်သာဓုခေါ်ကဲလက်ပြတရားခိုင်ကြရအောင်နော်ကဲ9မိနစ်လောက်ပေါ့မနေ့တော့လည်း9မိနစ်လို့ပြောတာ15မိနစ်ကြာသွားတယ်နော်ကဲဒီနေ့လည်းလည်းတကယ်ကိုအသိဉာဏ်ပါပါလေးနဲ့အလုံးလောက်လို့ရှိရင်တို့တော့အလုံးမတန်မှအေဂျင့်နဲ့ဘဝပိုင်ရှင်နဲ့ဖြစ်မယ်ပါရမီမျိုးစရိရသွားမယ်ပါရမီအထက်ပတ်နေဖြစ်သွားမယ်အဲနောက်လည်းတရားအထုတ်ခြင်းနဲ့ဆန္ဒလေးတွေဖြစ်ပေါ်လာမယ်အဲ9မိနစ်ရရ10မိနစ်ရရရတဲ့လောက်လေးဖြစ်ပြနေကြိုက်ရင်ကလူကြည့်ကြနတ်ပြီကဲ့ပရိကာပန္နံကံအပုံစိတ်တဝါကုသုံကာယံပဏိတယပရိမုခ္ခံတတိဥပသပိတဝါဆိုတဲ့ပါဠိတော်ကြီးအမျိုးသားများဖြစ်ကဓမ္မိသိထိုင်းလို့အမျိုးသမီးများဖြစ်ကတမလီခွေလူကခွေဒုတ္တလူကဒုတ္တသိစမရှိပါဘူးတမလီခွေတဲ့နေရာမှာချက်မလို့တစ်ခုနဲ့တစ်ခုထားနေပါစေနဲ့ခပ်ပြီးပြီးထိုင်တယ်ข้าวช่องยาบริการไข่คงทันเนี่ยกูก็หมูชุบชุบได้เลยบริการไปนอกกว่าเล่นน้ำมันเลยเนี่ยชุบก็เลยสั่งมันเลยเนี่ยเบลูเวียก็เลยสั่งมันเลยเนี่ยญาติลงก็สิ้นเนี่ยบริการตีจันเนี่ยไปมาทันเนี่ยญาติลงก็ตีจันเนี่ยไปทายเวรณาก็ลุอยู่ตัวติดเนี่ยโจรี่จีนลาเนี่ยลาลาเนี่ยออลาเนี่ยปูลาเนี่ยကောင်းကြီးငုံသားလို့စက်ချောလေးတက်လာမယ်ကြီးပေါင်းနေထူလာမယ်ဝေဒနာကိုလွတ်ပြီးလို့ဖြစ်မှာစိလို့အဲမြတ်စွာဘုရားရှင်ကိုလည်းမြတ်ကြီးကခါမှုခံရမှာဥပ္ပံကိုချစ်ချစ်ခဲ့တဲ့အခါမျက်လုံးလေးကိုစဉ်းနေညာမေးပြီးတော့မှဝေလေးလေးကိုမှန်မှန်လေးရှိဖက်လေးလေးကိုမှန်မှန်လေးရှိတတိဥပ္ပတ္တဝါတတိတတိဥပ္ပတ္တဝါပြတ်ထလိုက်တယ်ဟေးတတိတလေးထလိုက်ပါအမပြတပိတော်ဘယ်ပေါ်မှာတိထားမလဲခရားလို့နေဒီတတော်မှာအတ္တတိတတော်ဝါအတ္တတိတတော်တတိရှိပြီဖြစ်လေအတ္တတိထွက်လေကိုထုတ်เสียရည်တတော်တတိရှိပြီဖြစ်လေအတ္တတိဝင်လေကိုရှုရှက်ရည်ဝင်လေလေးဝင်နိုင်အော်ဒါဝင်လေပါလားတိတိကဒီထွက်လေလေးထွက်သွားရင်လည်းဟောဒါထွက်လေပါလားပရိတာမရိယာဆိုင်ပညာနဲ့ချင်းဝိလိလိနိုင်ဝိလိပါလားတိပိပြလိလိဖြစ်သွားရင်လည်းဟောတိပိပါလားတိပိလိုက်ဝိလိဝန္ဒိုင်တိပြလိဖြစ်တာတိဝိလိဝန္ဒိုင်တိပြလိဖြစ်တာတိဒါဘာလို့တာလဲဆိုရင်တမာတိထောင်နေတာတမာတိဘိက္ခဝေပါဝိတာဘိက္ခဝေစတာချစ်တယ်လို့တမာရင်တမာမှုကိုဘာဝိထရှိဥစွာပေါင်းရတဲ့ဇာတ်မှာတမာရီလေးတိထ
ဘာဖြစ်လို့တမာရီတထားမလဲတမာရီတော်ရထဘုရားဆန္ဒပြီတမာရီတော်တမာရီတီနေတဲ့ယောဂီမှာကလည်းတရားဘုတန်ခန္ဓာကပြောသမျှကိုပဇာနာတိထုတ်တိုင်းမှာသာသိရမှာဖြစ်ပါလေဒီကကြောင့်ခန္ဓာကိုယ်ကဟောက်ပြန်တဲ့ပစ္စည်းနဲ့ပြည့်စက်တိုင်းအမှန်တန်ဆုံးတဲ့ချက်ချမ်းနိုင်ဖို့တမာရီတီလို့ပြောပါလေဒီကလေးမမောတဲ့နိုင်နည်းနေနဲ့ပြန့်ပြင်းနေနဲ့ပြေဝင်းနေနဲ့ထိုင်းနိုင်နေနဲ့ဆိုရင်ဘယ်ဘုသူတော်ကောင်းလို့ဘယ်လိုလုပ်ပါ့တော့မှခန္ဓာရဲ့ကပေါက်ပြန့်တဲ့စိတ်ကိုအမှန်တန်ကြည့်ပါမယ်ပရိဒါပရိယာဆိုင်ဉာဏ်နဲ့ကြည့်ဝင်နေလို့မမှန်လို့ရှိတယ်တယ်လေးကိုမမှန်လို့ရှိဝင်နေဝင်တိုင်းဒီဖက်လေးကတိုင်းဒီနေအဲ့ဒါဝင်လေတည်ရင်ဖက်လေတည်ရင်လားသမထပရိဌာပရိယာဆိုင်ပညာဉာဏ်ကြီးဝင်လေလေတည်ရင်ဖက်လေလေတည်ရင်လားသမထသမုဒယဓမ္မနုပတိဝါသမုဒယဓမ္မနုပတိဝါရူပတမေဝိဟတိသမုဒယဓမ္မဖြစ်ပေါ်လာတော့ရူပတမေရှုနေတဲ့တရားလေးပေါ်လာဝိဟတိပဇာနာတိအတိလေးနဲ့ဒီစာမောစူရာစမန်တီနဲ့ဖြစ်ကုန်ပြီ။ဝိထာပရိယာဆန်ပညာမင်းကြီးစူရာစမန်တီနဲ့ဖြစ်ကုန်ပြီ။ဒီစူရက်ပီပါရာစူရက်ဘောလီစူရာအော။ဒါနဲ့စူတော်မှာဖြစ်တာစူရက်ဘောလီစူရက်ဆုံးပါရောမရှိတော့တာကယက်တာဒါကြောင့်ရှုလုံးကဖြစ်တာရှုတဲ့ဘောလေးမရှိတာကပြက်တာပြက်ပြီးပြီးရောလားအာမဟုတ်ဘူးလေရှုလို့လည်းပြီးပါရောစိတ်တဲ့ဘောလေးအစားထုတ်တယ်ဟောအစားထုတ်တာကဖြစ်တာဝင်လေလေးဆုံးသွားရင်ထွက်လေလေးအစားထုတ်တယ်ထွက်လေလေးတိုးထွက်လာတာကဖြစ်တာဒီထွက်လေလေးလည်းဆုံးသွားရင်တိုးထွက်တဲ့ဘောလေးမရှိတော့မရှိတော့တာကပြက်တာဒါကြောင့်ရှုလုံးကဖြည်းရှုလို့ပြီးတော့ရေဆိုင်နေလုံးကဖြည်းဆိုင်လို့ပြီးတော့ရေပဋိဌာဝိညာဆိုင်ပညာနဲ့ကြည်လုံးမရှိနဲ့ပြာမများနဲ့ရှာမရှိနဲ့စံတာဆောင်နဲ့မမှန်လို့ရှိမမှန်လို့ရှိဝင်လေလေးဆုံးသွားရင်မရှိတော့ပါလားဆုံးဖြတ်ဆုံးဖြတ်ထွက်လေလေးဆုံးသွားရင်မရှိတော့ပါလားဆုံးဖြတ်လာဝင်လေတည်ရင်ထွက်လေတည်ရင်လားအမထဝင်လေလေးဆုံးသွားလို့မရှိတော့ပါလားထွက်လေလေးဆုံးသွားလို့မရှိတော့ပါလားလို့ဆုံးမြတ်ချက်ချနိုင်ရင်ဝိပဿနာတမထနဲ့ဝိပဿနာဒီဒီချာချာကိုခွဲပြနေပါလေယောဂီသမထနဲ့ဝိပဿနာအဖြစ်နဲ့အပြက်ရှုတော့ငါဖြည်းရှုလို့ပြီးတော့ပြည့်ရှိုက်နေတော့ငါဖြည်းရှိုက်လို့ပြီးတော့ပြည့်တတိထဝင်လေတည်ရင်ထွက်လေတည်ရင်သမထရှုလို့လဲဆုံးသွားရောမရှိတော့ပါလားရှုလို့လဲဆုံးသွားရောမရှိတော့ပါလားလို့ဆုံးမြတ်ချက်ချနိုင်ရင်ဝိပဿနာပေါ့ဒါကြောင့်ဝိပဿနာဆိုတာကသမုဒယဓမ္မဝေယဓမ္မနုပတိဝါရူပတမေဝိရတိတဲ့မြန်မာလိုပြန်ရင်ဝိပဿနာစစ်စစ်ဆိုတာအဖြစ်ကိုလည်းသိရမယ်အပြက်ကိုလည်းဆုံးသက်ချက်ချနိုင်ရမယ်အဖြစ်ကိုလည်းသိရမယ်အပြက်ကိုလည်းဆုံးသက်ချက်ချနိုင်ရမယ်ပရိဌာဝရိယဆိုင်ပညာနဲ့ကြည်လုံးမရှိနဲ့ပြာမများနဲ့ရှာမရှိနဲ့မမှန်လို့ရှိမမှန်လို့ရှာအေးအဲ့လိုဝင်လေထွက်လေရဲ့ဖြစ်ပျက်ကိုရှုတာကိုမူလကမ္မထံလို့ခေါ်ပါလေ။ဒါမူလကမ္မထံရှုနေ။နောက်တစ်ခါဇာတုကမ္မထံဆိုတာကအေးယောဂီတို့ပုံမလို့ရဲ့ခန္ဓာကိုယ်ထဲမှာတရားလေးထိုင်ရင်ကလကောင်၊တွားရင်လိုင်ရင်ကလကောင်၊စားရင်တောက်ရင်ကလကောင်၊ရောင်းရင်ဝယ်ရင်ကလကောင်ခန္ဓာကိုယ်ထဲမှာတဏှာကပူကနေ၊ပူဏ္ဏကနာကနေ၊ဒီဏ္ဏကအောက်ကနေ၊ပူဏ္ဏကလွတ်ကနေ၊ဒီဏ္ဏကစစ်ကနေကိုယ်နဲ့ကမှွားကနေဒီနေရာကဖြတ်ကနေဤခန္ဓာကိုယ်ထဲမှာစစ်ကနေရစ်ကနေမှွားကနေဖြတ်ကနေပေါ်လာတာမှန်တယ်များအဲ့ဒါဖောက်ပြန်တာလို့ခေါ်တယ်ဒါက
ဲ့ဖောက်ပြန်တာကဖြစ်တာဖောက်ပြန်တာကဖြစ်တာမလှုပ်ကနေပေါ်တာကဖြစ်တာအဲ့တဘောလေးအခုပေါ်ပြီးအခုမရှိတာကပြတ်တာစက်ကနေပေါ်တာကဖြစ်တာအဲ့တဘောလေးမရှိတာကပြတ်တာရစ်ကနေပေါ်လာတာကဖြစ်တာအဲ့တဘောလေးမရှိတော့တာကပြတ်တာအခုပေါ်အခုပြတ်အခုပေါ်အခုပြတ်Inyan obesity sitan, inyan sitan nirosati lo. Pali do ya la dilo sutha wale. Ekana gora ma kupye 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 sule. Da salu tono kanika marana lo kore. Nyamalu piyan lai do kupye kupye po. Lukkana poraka pshita. Ani dhwani mishiraka pshita. Sikna poraka pshita. Ani dhwani mishiraka pshita.အရာကိုဇာတုကမ္မဋ္ဌာန်းလို့ခေါ်တယ်။အေးဝင်လေထွက်လေကတော့မူလကမ္မဋ္ဌာန်း။အဲ့လိုမူလေထွက်လေလေးရှုနေရင်ကနေတော့မှဇာတုကမ္မဋ္ဌာန်းလေးပေါ်လာရင်ဇာတုကမ္မဋ္ဌာန်းကိုလှည့်ရှု။ဘယ်ကမှတင်းနေရှာရှာမပြဘူးဗျာဆိုရင်မူလကမ္မဋ္ဌာန်းကိုရှု။အေးအဲ့လိုမူလကမ္မဋ္ဌာန်းရဲ့ဝင်လေထွက်လေရဲ့အပြက်ကလေးကိုရှုနေရင်ကနေတော့မှအောက်ငနဲ့ပေါ်လာရင်လည်းနှိပ်စက်ပြန်ပြီ။ဟုတ်တနည်းကကျင်ငနဲ့ပေါ်လာရင်လည်းနှိပ်စက်ပြန်ပြီ။ဘလုကနေပေါ်သွားရင်လည်းနှိမ့်ဆက်ပြန်ပြီသတိထားဝိရိယဆိုင်ပညာနဲ့ကြည်လုံးမရှိနဲ့ပြန်မများနဲ့ရှာမရှိနဲ့ဖြစ်ပျက်ကလေးတစ်ချက်ကလေးမြင်အောင်တော့ဟိုးလူဖြစ်ရချင်တ်သွားပြီပရမတ္ထလူမြတ်သောလူဖြစ်သွားပြီသတိထားဝိရိယဆိုင်ဗုဒ္ဓဘာသာစစ်စစ်ရဲ့အနှစ်သာရသည်ဧကနာဘောဉာဏ်ရောက်တဲ့အလုပ်ကိုလုပ်ခွင့်ရမှာသူတော်ကောင်းတို့ဗုဒ္ဓဘာသာစစ်စစ်ဖြစ်မှာအထက်တန်းစားဗုဒ္ဓဘာသာတွေဖြစ်မှာအစွဲကင်းမှာဒုက္ခကကင်းဝေးမှာငြိအီတော်ဘဝပိုင်ရှင်နေဖြစ်စေခြင်းလုံးလုံးကျေးဇူးဆက်နေကြတာပါကျေးဇူးဆက်နေရတာပါပရိဒါဝရိယဆိုင်ပညာနဲ့ချင်းလုံးမရှိနဲ့ပြန်မများနဲ့ရှာမရှိနဲ့စကနပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီအောက်နာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီပူလာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီဘေးခန္ဓာကိုယ်ရမှာဗေဒမာလေးပေါ်လာနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်ပေးဝင်လေးလေးဆုံးသွားရင်မရှိတော့ပါလားဝင်လေးလေးဆုံးသွားရင်မရှိတော့ပါလားအေးအဲ့လိုမူလကမ္မထံကိုပဲရှုရှုဂျာတုကမ္မထံကိုပဲရှုရှုဘေးရှုလိုက်တိုင်းရှုလိုက်တိုင်းစောင့်ကြည့်လိုက်တဲ့ခန္ဓာကိုယ်ရကဖြတ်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 နဲ့ဟိုနေရာကပေါ်လိုက်ပြောက်လိုက်ဟေးဒီနေရာကပေါ်လိုက်ပြောက်လိုက်အဝင်လေးလေးကလည်းရှူလိုက်ချုပ်သွားလိုက်ရှိုက်လိုက်ချုပ်သွားလိုက်ရှူလိုက်ချုပ်သွားလိုက်ရှိုက်လိုက်ချုပ်သွားလိုက်ဟောချုပ်တယ်ဆိုတာပြက်တာကိုပြောတာပါရှူတော့ငါဖြစ်တယ်ရှူလို့ပြီးတော့ပြက်တယ်ဝင်လေးလေးဆုံးတိုင်းမရှိတော့ပါလားထွက်လေးလေးဆုံးတိုင်းမရှိတော့ပါလားအဲ့လိုဖြစ်ပြီးပြဲနေတဲ့သဘောလေးဥက္ကနဲ့ဧကနဲ့လုက္ကနဲ့ညီနဲ့တောက်နဲ့တင်းနဲ့နှိမ့်ဆက်နေတဲ့သဘောလေးနဲ့နှိမ့်ဆက်ခံမြင်ရတဲ့သဘောလေးကဒုက္ခသစ္စာအရိပမအောင်မရှိတော့ပါလားအနှိစနေတာပါလားလို့ရှုနေတဲ့တိနေတဲ့ဆုံးမြတ်ချက်ချနေတဲ့ဉာဏ်ကလေးကမကသစ္စာအဲ့လိုဆုံးမြတ်ချက်ချတော့ခန္ဓာပေါ်လာပေါ်တဲ့ဉာဏ်နဲ့ဆုံးမြတ်ချက်ချနေတဲ့အတွက်ကြောင့်မလို့တည်ငါအပြင်လောဘဒေါသမောဟတဏမာနဒိဋ္ဌိတွေကင်းဝေးနေတာကသမုဒိယသစ္စာသိနေတာအဲ့တော့သမုဒိယလေးတွေကင်းဝေးနေတာကนิโรธตัสสะพอผิดเป็ดแลเนเนอซวยแลกินเนขันธาพอแลญาณยောက်เตผิดเป็ดแลเนอซวยแลกินตัสสะแลไซผิดเป็ดแลเนอซวยแลกินตัสสะแลไซเอลุอธิ3บาญิญญะเตชุนี้โกอิมินาปานะญาณเนนะตัมมันนะกตวิปัตตะกองพุทธะตันตะเนลัตตะตะตะลัตตะปะเตโตนิยตะกติกองสุลตตัปปันโนนามหติดาสุลตตัปปันด้วยเยชุนีญมันโลပြောရင်ตตัปปันเตชาปောက်ติแม่ปกุริเยชุนีဆိုတာကအခုလို့สนิทတကြอติปัญญาเนี่ยရှင်ပြီးတော့มาเอจุซาเมยปွားမြတ်อัตถุตาကိုดาสุลตตัปปันโนชุนีตตัปปันเตชาปောက်ติแม่ปกุริเยชุนีတိုင်းဒီရှိနေတိုင်းတန်သွားရင်တော့ဒုဥပါဒအစွဲလက်နေကင်းပြီးတော့မှဒုက္ခကင်းဝဲလို့ချမ်းသာအစစ်ကိုရမယ်လို့ဆုံးဖြတ်ပါတတိထဝရိယဆိုင်ပညာနဲ့ကြည်တတိထဝရိယဆိုင်ပညာနဲ့ကြည်လုံမရှိနေပြာမများနေ
ရှာမရှိလေမမန်းလေးရှိမမန်းလေးရှိကိုင်းယောဂီပေါင်းတော်ကောင်းတို့ယောဂီတို့အတွက်တတ်မှတ်ပေးထားတဲ့ထိုင်ခြင်းဣရိယာပုဖြင့်ရှုမှတ်ပွားများအထုတဲ့အခြေပြည့်လို့သွားပါပြီတို့တဲ့ကြောင့်ယောဂီတို့သည်မိမိရဲ့ဣရိယာပုဂ္ဂိုလ်တတိပဒံတရား၄ပါးလက်ကင်ထားပြီးတော့ตาယာဖြင်းခြင်းစွာဖြင့်ပြောင်းနိုင်ရွှေ့နိုင်ကြပါပြီယောဂီအပေါင်းတို့တော်ကောင်းတို့ဆရာတော်ရှင်သမ ्या ဘုရားဆရာတော်ဘုရားကြီးနိဗ္ဗာန်ရောက်ကြောင်းတရားတော်များကိုဘုရားတပည့်တော်တပည့်တော်မတို့နာယူမတာကြည်ညိုပြီးဤသည့်ချိန်မှာဆရာတော်ဘုရားအားမတည်လူရှင်များနေတကားနဝကာမလူထဏသောလူတမ်းမှုစုစုဆက်ကပ်မဲ့အစီအစဉ်ဖြစ်ပါကြောင်းဆရာတော်ဘုရားကြီးခြေတော်ဆိုဥက္ကဋ္ဌလျှောက်ထားအပ်ပါသည်ဆရာတော်ရှင်သမ ्या ဘုရားမတည်လူရှင်ဖြင့်ကျမတို့ဥကျော်စိန်ဒေါက်ခင်အေအာကြီးစုရဲ့ကျန်ရည်သူမိသားစုဝေလိုက်အောင်လမ်းမတည်ပြီးတော့ဆယ်သိန်းကျပ်မတည်လူချင်းဖြစ်ပါလေဗျာ။ရောက်ခဲ့အုပ်ချုပ်ရေးမှုနှင့်ရုံးဖွဲ့မှ1000လမ်းလူငယ်များမှလူတန်းငွေ5000ရတနာလမ်းတရားဝဲဖြစ်မြောက်ရေးမှ1000ဥစိန်တင်ဒေါ်မော်မိသားစုတို့မှ3000ဥသိန်းစောဒေါ်ဝင်းမိသားစုတို့မှ1000ဥကိုကြီးဒေါ်ချွေကြီးမိသားစုတို့မှ3000ဥထေးဦးဒေါ်မြင့်မြင့်မိသားစုတို့မှ5000ကွယ်လွန်သူမိဘများနှင့်ခင်မုံဦးလှညော်အကြီးစုရဲ့ဒေါ်ငွေလှမိသားစုတို့မှ9000ဘိုးတော်ဘေးတော်နှစ်ဖက်မိဘများကြီးစုရဲ့ဦးမျိုးကျွဲဒေါ်ခင်တန်းတွေဦးတင်အောင်ဒေါ်ခင်တန်းသူသားသမီးမြင့်မြင့်စုတို့မှ3000တင်ငန်းညုံမျိုးနဲ့မှမတ်ဖြူမိသားစုတို့မှ9000ဦးကျော်စန်းဒေါ်စိန်ကျော်နုတားလေးမင်းဟိန်ခန့်မောင်ဇွဲလင်းထက်မိသားစုတို့မှ1000ဦးကျော်စိန်လာဒေါ်ဖြူကျော်မိသားစုတို့မှ3000ဥကျော်ရှင်ဒေါ်ဆန်းဆန်းချုံမိသားစုတို့မှ9000ဥအောင်တန်းမိသားစုတို့မှ1000နဝကမတရားတော်နာမတို့တရားနာမိတ်ဆွေအပေါင်းတို့သူတော်ကောင်းတို့မှနေပြီးတော့14,500နဲ့2000ကျပ်စုစုပေါင်းဆရာတော်ဖရာအား28,600,000ကျပ်တိတိစက္ကန့်မဲ့အစီအစဉ်ဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်မှာဆရာတော်ဤကပ္ပယဖြစ်လူတော်ငွေလက်ခံသူဖြစ်ဥမောင်မောင်ထွန်းမနေပြီးတော့ဆောင်ရွက်ပေးပါရန်ပန်ကြားပါရရှင်အလူငွေပေးအပ်သူမှာကျမတို့မတီအလူရှင်ဖြစ်ဥစီမောင်မြတ်နေပြီးတော့ဆောင်ရွက်ပေးပါရန်ပန်ကြားပါရရှင်ပါနောက်လည်းဆုပ်ပေးပါဦးခင်ဗျာဟုတ်ကဲ့ကဲအားလုံးလိုက်ဆရာနော်ကစားရှိတယ်တကယ်ရှိတော့ရှိတယ်ကစားရှိတယ်ရှိတယ်ရှိတယ်ကစားရှိတယ်ဟုတ်ကဲ့အားလုံးလိုက်ဆရာကဲအားလုံးလိုက်ဆရာဧကာမုကံစေတနာတိသစ္စာတိတောဟောတိညာဤอาจิตอาจิตอถาปันติอถาปันติภิญบาเสตติภิญบาเสตติอาจิตอาจิตอเสียรอရှင်ตะเมียพะยาพะยาตะบี้รอมารุลุร้านมุสุสุเสกัดบี้มาพะยาตะบี้รอมารุอาရည်စက်ချတရားနာဟောကြားပေးပါရန်ခြေတော်ဆုံးဥခိုက်၍ရှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာ။ကဲဟုတ်ပြီနေပြီးတော့နာကြမှာ